ตัวยัดดีเนี่ยนะโคเสียแหละนี่ได้วุฒิเนี่ยนะเออวุฒิเนี่ยวุฒิเนี่ยทับป่าไปกันละยัดดีเนี่ยนะหรือล่ะเนาะไอ้นูยารู้สาเสียแล้วเว้ยมีแล้ว3000เนี่ยล่ะพอล่ะใช่มั้ยที่ดีรู้พนัดดีรู้ใส่แล้วเว้ยมีแล้วรู้3000เนี่ยล่ะเนาะใช่มั้ยเออสรแล้วไอ้หลูမျိုးหลู3000เนี่ยญาติอ่ะလူကမွေးတာတော့အဲ့လိုတိုင်ကိုတမလုံးလေးနဲ့သူ့ဘာသူဒီတိုင်းတိုင်းရှင်းသားနေတာမှမဟုတ်တာဆိုရဲခါကြတာတော့ကိုယ်စားဖို့အတွက်လည်းပဲလိုတယ်ဝတ်ဖို့အတွက်လည်းလိုတယ်နေဖို့ထိုင်ဖို့သုံးဖို့ဆွဲဖို့ရနေအတွက်လည်းလိုတယ်ကျန်းမာဖို့အတွက်လည်းပဲလိုတယ်ဟုတ်တယ်ပါတော့မကုန်လို့ရပဲနော်အဲ့ဒီထက်လူတယောက်နဲ့တယောက်ဟာตัวไต่กูจะซ้อมနေတယ်လို့ဆိုလို့ရှင်လည်းပဲไต่จะซ้อมနေတဲ့သူမဖြစ်အောင်တော့ကိုယ်ကူညီရပါပါဘောပါမဟုတ်လားဒီမှာဟောအဲ့ဒါလည်းလိုတယ်ဟုတ်တယ်ပါเนาะအဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်လူကအဲ့လိုတဲ့ဟာတွေကဘာနဲ့ရမှာလဲဒီမှာဘာနဲ့ရမှာတော့လို့ဆိုအသာလည်းပဲမသိကြတော့ဗျာလေထားရဆိုတော့เนาะဒီမှာကိုတောင်သူလုံးနေကိုတောင်သူရတဲ့ဟာလေးနဲ့စားလိုက်ဝတ်လိုက်ထုတ်တော့နော်ဒီမှာကိုဇီယောက်နေဆိုကိုဇီယောက်နဲ့ဟာလေးရနေပြီးတော့ရတာလေးနဲ့စားလိုက်ဝတ်လိုက်သုံးလိုက်အဲ့လိုသာတည်တော့တာနော်ဒီမှာအဲငါတို့တောင်သူလောက်တာကဘလောက်ပဲရတယ်ကတို့ကူလီလောက်တာကဘလောက်ပဲရတယ်ကတို့ရဲ့ဒီဇီယောက်တာဘလောက်ပဲရတယ်ကတို့ကုံတွေတာဘလောက်ရတယ်ကတို့ရဲ့ဒီပွဲစားလောက်တာဘလောက်ရတယ်အဆရှိပြေနော်ဒီမှာအဲ့တော့ဆိုရကြတော့ဒီအစိုးရရဲ့အလုပ်တော့ပါဆိုတဲ့ဟာတွေကလည်းတော်ပြားလာတာပေါ့လားဒီမှာသူစာရေးရတယ်ဟုတ်တယ်လားတော့ဒီမှာပတ်သားလာတယ်လောရတယ်အဲ့လိုဆိုအဲ့ဒီစည်ရီးလို့စချီလို့ဆိုတဲ့ဟာတွေလောရတာတွေကလည်းပဲတကယ်ကြတော့ပဲတိတ်အလုပ်လို့ကိုတိတ်မထင်တော့ဝတဲ့ကိုရတဲ့ဟာလို့ပဲကိုထင်တော့တာပေါ့လားဒီမှာအဲ့တော့တော်ပြားများလူတွေကတယောက်တည်းတယောက်တည်းကိုလုံအောင်ဘာတော့ချတာတော့အဲ့ဒီတော့ဘာလုံရတာတော့ဘာအတွက်လုံရတာတော့သိမသိတော့မစင်စားတော့ဘူးတော့တမန်ဟောအဲ့လိုစင်စားရဲဆိုတော့လူကပြောစင်တော့ပုံတိပုံွားတဲ့ဒါပြောစင်တော့အတိအတာပေါ့ဗျာတော့တမန်ဖြစ်ကုန်တော့တာဗျာတော့တမန်ကိုလုံပဲကိုသိတော့တယ်ဘာမှမသိတော့ဘူးတော့တမန်ကိုယ်လုံးကဘာတော့ရဲလို့တော့သိမသိပါဘူးနော်အဲ့မှာအဲ့တော့လူကတကယ်ကြတော့သိကိုသိတတ်ဖို့ပြတတ်ဖို့တော့ကောင်းတာဗျာနော်အဲ့မှာကိုစားရဘယ်လိုစားရလဲဝါရဘယ်လိုဝါရလဲနေရထဲရဘယ်လိုနေထဲရလဲဆိုတော့အစီအပြေးနေလို့ပြေးနေတယ်လို့သာသိတာနော်အဲ့မှာဘာလို့ပြေးနေတယ်လို့ဆိုတာသိမသိဘူးနော်အဲ့မှာအစီမပြေးတဲ့ဘာလဲမပြေးနေဘူးလို့သာသိရတော့ဘာလို့မပြေးနေဘူးလို့ဆိုတာသိမသိဘူးတော့ဟုတ်ရုပ်ဖြစ်နေတာဒါပါလဲလို့မေးရင်ခလုတ်တဲ့လုံအားပေါ့နော်ကိုယ့်ရဲ့လုံအားနဲ့လုံအားရတဲ့ဒီလုံအားရတဲ့ကုသပြုတဲ့ဝေကြီးပေါ့နော်ဟောအဲ့ဒါကိုသိပ်မသိဘူးကြတော့သိလည်းမဆင်ခြင်းမိဘူးနော်အဲ့ဒါကိုတတ်တဲ့တပြားထိကလေးကလေးကကိုကပြီးတာအောင်ရဲ့ဆင်ခြင်းတာအောင်ရဲ့ဟိုပြောပြူပြီးတော့ပြီးနေဖို့ကောင်းတာကတော့တမန်ဒါဆိုရင်ကလေးကတော့မတိပါဘူးဟုတ်လားတမန်သူအစားစီရဲလည်းမတိဘူးအစားတွေဖောတည်နေလည်းမတိဘူးဟုတ်လားတမန်သူကတော့အကျွေးစားရတာပဲအကျွေးတာစားရတာပဲဆိုတာမျိုးလိုတော့သူဖြစ်တာပေါ့နော်အဲ့ဒါနေပြီးတော့အဲ့ဒီအတိကတော့အမေလောက်တယ်လို့လည်းမပြောဖေလောက်တယ်လို့လည်းမပြောအဲ့လိုဆိုတော့အဲ့ဒါဒီလိုကျွတ်တော့လည်းပဲตาบ้วยจ๋าป้าจ๋าบอกจะပြောมาบ่เนาะใช่มั้ยเออไอ้คันจ๋าจุตุตะไนกันซုံးมาเว้ยโคจ๋าซูจ๋าได้ใช่เว้ยဟုတ်တော့เหล็งจ๋าก้าวจ๋าได้ใช่เว้ยใช่มั้ยถ้าเรียเรียลูเอ้ดลิ่นี่เว้ยซูပြီးတော့ตรุอ่ะดิပြီးတော့ตรุกูตรุป้าได้ก็ไม่ใต้ไม่ติหรอกเนาะใช่มั้ยแต่จ๋าชื่อเหล็งไล่เอ้โคจ๋าชื่อแลကိုယ်သာဒီခိုးတာမပေါ်တိုင်းဘူးဆိုရင်လည်းခိုးလိုက်ပါဟုတ်တယ်လားနော်ဒီမှာအဲပါချာချီပါလိုက်ပဲဟုတ်တယ်လားနော်ဒီမှာအာငါပါချင်နေတဲ့ဟာလေးကိုပါစရာဖြစ်တယ်ငါကျုံလာပြီဆိုတော့
ဒါတော့ဘာပါလဲเนี่ยဒီလိုပဲပြီးတော့တာမဟုတ်လားဒါသိကန်းဆိုတာဘာလို့လဲမသိဘူးဟုတ်တော့ဒီမှာအဲ့လိုမသိတာကတော့လူတရားပေးတဲ့သူဘယ်သူမှမရှိလို့ရတယ်ကတော့ဒီမှာတို့တို့ရဲ့အခုဗုဒ္ဓရဲ့ပိဋကဆိုလို့ရှိရင်ကတော့အဲ့ဒါပြီးတော့ပါညာတော့ဒီမှာဒီပြီးတော့ဖြင့်ဒီတိချာချာကူတယောက်တယောက်ဟာတခါလေစီးပူးနေတဖွေးနှွေးနေဟောအဲ့လိုဆိုရင်ကြာပြီးပါမဟုတ်လားတော့ဘာလို့အဲဆရာဆိုဥပါဒာနဲ့ခန္ဓာကြီးဖြစ်တယ်လို့ခန္ဓာဖြစ်တယ်လို့အာယတနာဖြစ်တယ်လို့နဲ့လုံးနေလဲတော့အဲတကယ်တည်းဆိုတော့တကယ်ပြီးရပါတော့ခုနပြောခဲ့တဲ့ကိုယ့်ရဲ့ဒီလူရင်းလူရဲ့ပေါင်းတင်တဲ့အခါမှာဟောကိုယ့်ရဲ့ဒီချက်ကဒီတိုင်းတည်းကိုယ့်ဘာသာကိုပြစ်ထားလိုက်လို့တော့ဖြစ်ရည်ဒီလိုမရဘူးလို့ဆိုတာဟာသိရမှာမဟုတ်လားဗျာအဲအဲ့ဒါကိုသိဘူးရတော့မသိဘဲနဲ့မလို့ရင်မဖြစ်တော့တဲ့အခါပါဆိုတော့လောက်ကြရတာပေါ့နော်မလို့ရင်မဖြစ်တဲ့နေရာနေပြီးတော့ရွှေ့လို့ရပြီလို့ဆိုလည်းရွှေ့လို့တော့ရွှေ့ထားပါပေါ့လားနော်ဘယ်လိုဖြစ်တော့တာဗျာနော်အဲ့တော့လူကတော့ဘာတန်ဖိုးမှကိုမသိဘူးလို့ပြောမှာပေါ့နော်အဲ့ဒါကိုယ်တိုင်ကိုကดูมาอ่ะแล้วจะรู้ยอมมาเปล่าเนาะเออตุลุพุงนี่แหละไอ้โหไปอ้าจ๋าล่ะเว้ยเปล่าเนาะใช่มั้ยตะเนี่ยเราเสียเลี้ยงไปแล้วบอเนียเปลี่ยนเลยอ่ะบ่เปล่าเนาะบอเนียเปลี่ยนเสร็จสาบอเนียสระหาโหพระฮ้อล่ะโหอย่าเนาะใช่มั้ยเอ้อบลุบดุฮ้อล่ะเดี๋ยวรู้สึกเลยจ้ะพระตะเบ็ดจ๋าเราฮ้อพี่ดิအဲ့ဘုန်းကြီးငါပါရှိပြီပေါ့နော်တပည့်ကြာဟောတော့တပည့်ကြာဟိုရကြတဲ့ဘုန်းကြီးတွေကနေပြီးတော့တပည့်တော်အရှင်ဘုရားစီပါတရားကျင့်မရလေဘုရားအဲ့ဒီတရားကိုတပည့်တော်အမြဲတမ်းချစ်ကပ်ပြီးတော့နေကျင်လို့ပါအဲ့ဒီတရားကိုအဲလူတွေကိုလိုက်ပြီးတော့ဟောပြောပေးနေရတဲ့သူတရားလုံးချင်လို့ပါဆိုတဲ့အဓိပ္ပာယ်ရှိတဲ့ဖုန်ကြီးဖြစ်ကိုတောင်းလိုက်တာဆိုတော့တော်ဖုန်ကြီးဖြစ်သွားပြီလေတမန်ပါဘုရားကြီးငါ့ဟောဖုန်ကြီးဖြစ်သွားပြီတမန်ပါဘုရားကြီးငါ့ဟောဖုန်ကြီးဖြစ်သွားပြီတဲ့နောက်တနေ့6ရက်ပြောက်ပါတော့เนาะလူတယောက်ကနေပြီးရောက်လာဘုရားကြီးတော့တမန်ဘုရားကြီးကိုရောက်လာပြီတခါမှာသူဘာဖြစ်လို့ရောက်လာတာတော့လို့ဆိုတော့ရှင်တော့ဘုရားမွေးတဲ့အချိန်တော့ဖျားမွေးတဲ့ချိန်တော့အဲ့ဒီမွေးတဲ့ကလေးလေးကိုတခါလေဟောဂိတ်ထုတ်လိုက်တာအဲ့ဒီပုဂ္ဂိုလ်ကြီးယတိကြီးပေါ့ဗျာအဲ့ဒီနိုင်ငံမှာတော့အဲ့ဒီပုဂ္ဂိုလ်ကြီးကသဘောတရားအရအကြီးဆုံးပုဂ္ဂိုလ်ကြီးအဲ့ဟဲ့ဒေဝီလာယတိဟုတ်တယ်ဒေဝီလာဆိုတဲ့ယတိကြီးပေါ့နော်အဲ့လိုပဲတိတ်တထမွေးလာတဲ့ခါကျတော့သူကရှစ်ခိုးတင်လိုက်တယ်ဆိုတာပဲနော်တယ်မှာကျုပ်တို့ဘုရားဝါသာပြောတာအရာဆိုတော့ရှီခိုးတင်တာတော့တင်မကပါဘူးခေါင်းပေါ်တော့တင်တယ်လို့ပြောတာပေါ့နော်တယ်မှာဒါကတော့ခေါင်းပေါ်တော့မတင်တော့ပါဘူးဒီကလေးလေးကတော့အတိုင်းလည်းလို့ရည်ရည်လေးယူတယ်ဟမ်ငိုလည်းငိုတယ်ရည်လေးယူဒီကလေးလေးကိုဂုံပြတာပေါ့ဗျာတယ်မှာဒီကလေးလေးကိုတွက်ချက်တာပေါ့တော့တယ်မှာသူကဘာနဲ့တွက်ချက်ပါတော့ဆိုတော့သူကတော့ဘယ်လဲပေါ့ဝိဇ္ဇာနဲ့တွက်ချက်ပါပေါ့တော့တယ်မှာခွေးသားဆိုတော့ကုခိပြည့်ဆရာလို့ပြောဖြစ်တာမျိုးပေါ့เนาะဒီမှာသူကအဲ့လိုမျိုးလို့ဝေစားတာများရင်လည်းပဲသူများအကြောင်းတင်လည်းပဲချစ်ထင်းလာတတ်တယ်ညဒီမှာအဲ့လိုပဲကျွတ်တို့သိတတ်တာကိုလည်းပဲဟောဒီကြတော့ဘုရားကိုဖြစ်မှာဟာလို့သူသိတဲ့ထင်းလာတယ်ပေါ့เนาะဒီမှာအဲ့ဒီသိတတ်တာရဲ့နေရာကကပိလဝုတ်ကိုရာเนาะဒီမှာကပိလောဆိုတာကကပိလဆိုတဲ့ယတိယက်ဒီမှာတောကြောင်းနေတာတောကြောင်းနေတော့သူကလည်းဝိဇ္ဇာဖြစ်တာပဲဗျာတော့ဝိဇ္ဇာဖြစ်တယ်ဆိုတာကတော့ဒီဇန္တဝိဇ္ဇာဘောဘူးเนาะဘုရားတိတဲ့ဇန္တဝိဇ္ဇာဘောဘူးအဲ့လိုပဲသူလည်းတယောက်တည်းကျင့်ဖန်ကျင့်ဖန်ပြားတဲ့ခါကျဝိဇ္ဇာပါပြားတဲ့ခါကျအဲ့ဒီဇန်ကနေပြီးတော့ပေါက်သွားတဲ့အတ္တိတရားကိုဒါဝိဇ္ဇာလို့ပြောတာပေါ့เนาะအဲ့တော့ဘုံကြီးရရနော်အဲ့သိဘုံကြီးတဲ့ခါကျတော့သူသားကိုမိသားစုတယောက်ကရောက်လာနေလိုက်
အဲနောက်တယောက်ကလည်းရောက်လာနေလိုက်တယ်ဆိုတော့တော်ဆုံးပြီးကျရွာကြီးဖြစ်သွားအဲနောက်ကျတဲ့ခါကျရွာကြီးကနေပြီးတော့မြို့ဖြစ်သွားအဲမြို့ကနေပြီးတော့တခါတကြီးသွားတဲ့ခါကျတခါတိုက်ပြည်ဖြစ်သွားရောအဲကပိလဝပြည်ပေါ့နော်အဲကပိလဝပြည်မှာတော့အဲဟိုလည်းရှိတာပေါ့ပုဂ္ဂိုလ်သုံးစားရှိတာပေါ့ထာပုဂ္ဂိုလ်သုံးစားဆိုတာကတော့ယူဆရေးရာထိတ်တန်းပုဂ္ဂိုလ်ဟုတ်လားနော်အဲ့လူတွေကိုအုတ်ချုပ်တဲ့အခါမှာအကြီးကဲလို့ရတဲ့ပုဂ္ဂိုလ်ဟုတ်တယ်ပါနော်နောက်အဲ့ဒီလူတွေကိုတခါတည်းစောင့်ရှောက်ရတဲ့ပုဂ္ဂိုလ်ပေါ့နော်အဲအဲ့လိုမျိုးဖြစ်တဲ့အခါကျတော့ဒါတုတ်တော်တနာလို့ဆိုတဲ့ဟာကတော့သိတ္တထရဲ့အဖေပေါ့နော်သိတ္တထရဲ့အဖေကသူအုတ်ချုပ်ရတဲ့ပုဂ္ဂိုလ်ဟုတ်ခုနကတော့ဒေဝီလာကတော့အဲ့ဒီယတိကြီးကနေပြီးတော့သူ့တစ်ဖက်အကြီးတယောက်ကအဝေရပြီးကြံခဲ့ไคไอ้อ่ะเดี๋ยวตะคาตีได้ขนาดไอ้อ่ะอมวยอ่ะพี่จังแน่บ่ล่ะเนาะเออแล้วไอ้คิดตรงอ่ะอัญญีแกผิดไปแล้วนี่ล่ะเดวีละไปบ่เนาะไอ้เดวีละเนี่ยพี่ก็ไตตัฐะเลยมวยฟ้าเลยรู้จ้าได้ขนาดตัวลาจี้อ่ะล่ะบ่เนี่ยเนาะลาจี้พี่ตัวฮ้อล่ะบ่ฮ้อเกยทุบตาบ่เนาะอุบาดอซ้อยคาระเบิกบ่เมยแต่ตัวตัวฮ้อเกยทุบตาบ่เนาะအဲတော်တော်ရတော့ပါတော်တာပေါက်နေတဲ့သဘောရှိတဲ့အတွက်အဲ့ဒီကလူတွေကဒီလိုအာကူကြတာညာနော်တမန်ဟိုကတော့တော်တာပေါက်ပေါ်ပဲတဲ့စကဲကိုသူထိတ်တာပေါက်ပေါ့နော်တမန်ထိတ်တာပေါက်ဆိုတော့ဒီကလေးကတော့တကယ့်ကိုသူ့လောကရဲ့ဒီပညာချနေတဲ့ဟာတွေကိုပျော့ပြောင်ဖြောက်ဖြက်ပြီးဖော်ထုတ်ဖြောက်ဖြက်တဲ့ဖော်ထုတ်ရှားကိုဖော်ထုတ်နိုင်တဲ့ပုံကိုဖြစ်တယ်ပေါ့နော်အဲ့လိုသူတည်သွားတယ်ပေါ့နော်ဟိုက်ပုဂ္ဂိုလ်ကတကယ်ဒီအယူဆနဲ့စတဲ့ရုံတော့ပြောထိတ်ဖြစ်မဲ့ပုဂ္ဂိုလ်လို့သူ့အတိထဲမှာမြင်သွားတဲ့အခါကျတော့သူကငိုလဲငိုတယ်ဆိုတာနော်အဲ့ဒီလိုရည်ရဘလို့ငိုလာတော့ဆိုတော့သူဖြစ်တဲ့အချိန်ကငါမရှိတော့ဘူးအဲ့ကြောင့်လို့ငါတိမှမဟုတ်တော့ဘူးပြောတာပေါ့နော်ဒါကြောင့်လို့ဝါနေပြီးငိုတယ်လို့ပြောရမှာပေါ့နော်ရည်လဲရည်တယ်တဲ့ဒီလားဗာပြောလဲဆိုတော့သူဟောတာဖြစ်မှာလို့ဆိုတာတရားလဲဒီလူနေသိညာဖြစ်တာပါဗျာတော့တော်ပါအဲ့လိုဆိုတော့လေညီလေးညီတယ်တဲ့အဲအဲ့လိုလုပ်တယ်လို့ပြောတာပဲဗျာတော့တော်ပါတော်အဲ့ဒီယတိကြီးကသူ့တူသူ့နှမရဲ့သားတော်ဟာဖြစ်မှာပါဗျာတော့သူ့တူလုပ်တဲ့ကလေးကိုသွားနေပြီးတော့ပါထားခဲ့တာတော်ပါသတူမေးကြည့်လာလို့ရှိရင်ဒီကလေးလေးရတာကနောက်ဆုံးပဲကြတော့အခုငါမမိလိုက်ဘူးလို့ပြောရတဲ့တကယ်အတိလူလောကအတွက်အပြည့်စုံဆုံးအတိတရားကိုဖော်ထုတ်တဲ့သူဖြစ်ပါ။အဲကြောင့်မို့လို့အဲ့ဒီလူအဲ့ဒါဖြစ်ပြီးလို့ကြားရင်မင်းရောက်တဲ့ရက်ကနေပြီးတော့သာပြေးသွားပြီးတော့တွေ့ပြီတော့လို့အဲတူတူကိုပါထားခဲ့တော့တူလို့တဲ့သူကလည်းပဲဦးလေးလုပ်တဲ့သူရဲ့စကားကိုတပိပတိခါရနာယူတာပေါ့နော်နာယူတော့အဲ့လိုတိတ်တန့်ထားတောထွက်သွားပြီးတော့သူဖျားဖြစ်ပြီးတော့တပစက်ကြဟောဟုတ်တော့ပါနော်အဲတပစက်ကြဟောပြီတဲ့ပြီးကြတာတော့ပါတပစက်ကြဟောပြီတဲ့လို့ကြားတဲ့ခါကျသူကဘာရတိရဲ့မြောက်ထဲမှာ哦သူတိုက်ပြရလေညီမဟောအဲ့ဒီကနေပြီးတော့သူလာတော့လားဗျာတော့အသာရဲခါကြတော့ဆိုးဝေးကြတော့အဲ6ရက်မြောက်နေမှာအဲဖျားစီကိုရောက်တော့ဟာညာဖျားစီကိုရောက်တဲ့ခါကြတော့ဘာကတည်းကဖျားစီကိုတောက်ပါတာပေါ့နော်အဲသူဟာဒီဝိလာရဲ့သူဖြစ်တယ်ပေါ့နော်အဲဒီဝိလာကဒီလိုပါထားခဲ့တာဖြစ်တယ်အဲကြောင့်ဘုလိုတပီတော်ကိုရဟန်းရဲ့ကျင့်ဝတ်ကိုပြောပါပေါ့နော်အဲ့တော့တော့ဝီနီးရတယ်ဘာမှမပြညာသေးဘူးလေ။ဒီမှာ။ဒါနောက်အနည်း20ရှိပါ။ဒီမှာ။ဝီနီးရပြညာပါ။ဒီမှာ။ဒီအနည်း20အတွင်းထဲမှာတော့ဘာဝီနီးပါ။အဲဝီနီးရဆိုတာမရှိဘူး။ဟုတ်နော်။ဒီမှာ။သူဩဝါဒနဲ့ပဲ။ဒီလိုပဲနေကြ၊ဒီလိုပဲထိုင်ကြ၊ဒီလိုလှုပ်ကြ၊ကြိုက်ကြလို့ဆိုရဲတရားတွေပဲသူပေးတာ။ဒီမှာ။အနည်း20ဆိုတာနဲတာပါလို့ပြောတော့။ဒီမှာ။သူရဲ့ဖရာရဲ့တတားဖြင့်45နှစ်ပဲရှိတာဟုတ်တော့ဒီမှာအဲဒီအနှစ်20ရှိပါသူဝီနီးပညာပါလို့ဆိုတော့
ဒီဝီနည်းရဲ့တရားဘယ်လောက်ရှိမလဲလို့ဆို25နှစ်ပဲကျန်တော့ပါလား။အဲဒီသာသနာတော်ထဲမှာဝီနည်းက25နှစ်ပဲတရားရှိတယ်လို့ပြောတာပေါ့နော်။အဲလို့ဆိုတော့ဘုရားတကယ့်ကိုဝီနည်းဆိုတာကိုတရားမဟုတ်ဘူး။တကယ်တရားပေးတယ်ဆိုတော့အဲဘယ်လိုအဲရေဘောဗျာလူတယောက်နဲ့တယောက်ရဲ့အတာလူကျူးရလူကျူးကြောင်းပေါ်တော့မှန်ပါလူကျူးဆိုတာဘာတုံးလို့မေးရသူလွလွလပ်လပ်ကလေးနေတယ်သူလည်းလွလွလပ်လပ်ကလေးနေတယ်သူလည်းလွလွလပ်လပ်ကလေးနေကြတယ်ဆိုရင်ဟုတ်တော့မှန်အဲ့လွလွလပ်လပ်ကလေးနေတဲ့သူကိုပပိခါကဘုဂဟောက်ကနေဟာဘာဖြစ်တယ်ညာဖြစ်တယ်ဆိုပြောရအောင်မှန်ပါမလို့ရအောင်မနေရဘူးပေါ့အဲ့ဒါကိုကွာတည်းပြီးတော့အဲ့လိုပြောပြီးလှုပ်ပြီးနေပြီးလို့ဆိုရင်လောတာပေါ့နော်အဲ့ဒါကိုကာယကံဝစီကံမနောကံလို့ပြောတာပေါ့နော်ကာယဝစီမနောတွေလောတာပေါ့နော်အဲ့လို့ဆိုတော့အဲ့ဒါကိုတော့နေလို့ဆိုတော့အဲ့လောနာအဲ့လောနာကြောင့်ရုပ်တယ်မဟုတ်လားအပြောကလည်းရုပ်ပဲဟုတ်တယ်အဲအမှုမောလည်းရုပ်ပဲအနေထိုင်ကလည်းရုပ်ပဲအဲ့လို့ဆိုတဲ့ခါကျတော့အဲ့ဒီရုပ်တွေတက်လှုပ်ရှားလိုက်ပြီလို့ဆိုတဲ့ခါကျတော့သူရုပ်ပစ္စည်းတစ်ခုလည်းအစ်စ်ကတော့ဖြစ်သွားပါမယ်မို့လားဖြစ်သွားပါဗျဟောဦးတော့ကလည်းတခါလေတရားပြောလိုက်ပြီဆိုရင်ဟောသူကလည်းအဲ့ဒီပြောတဲ့တကယ်တားလည်းသူ့ဒီမှာဆော်ဝဲဖြစ်တယ်ဝဲသွားတာပေါ့နော်အဲ့ဒါဆိုရင်ဦးတော့ဆိုတာဒီတကူလုံးကြီးရဲ့ဆော်ဝဲပဲညာနော်ဒီတကူလုံးကြီးရဲ့ဆော်ဝဲနဲ့ဒီတကူလုံးကြီးကိုပြန်ထိန်းထားတာပဲမို့လားအဲ့လိုဆိုတဲ့ခါကျတော့အဲ့ဒီဆော့ဝဲရလည်းပဲဒီတိုင်းတိုင်းတခါလေးမွေးရဲပါလာတဲ့အတိုင်းဖြစ်တာလားဆိုမဟုတ်ဘူးအဲ့ဒီလူကနေပြီးတော့တခါဒီလူကိုဒီဥတော်ကနေဆော့ဝဲဖြစ်နေထိတ်ထားတယ်ဆိုပေမဲ့ဒီလိုလဲလှုပ်ရှားနေတာဆိုတဲ့ခါကျဒီလူလှုပ်ရှားတာလဲဥတော်ကဆော့ဝဲတခါပြောင်းဝင်ပြန်တာပဲမဟုတ်လားဟုတ်နော်သူကနေပြီးတော့အဲဆိုကြပါစို့အဲတဲ့တမားလုတ်တယ်လို့ဆိုရယ်တဲ့တမားလုတ်တယ်ဟာဘုရားထဲပြန်ဝင်ပါနော်တမားသူကနေပြီးတော့ဘုရားကမောင်းဝင်ဆိုတော့ဟောဘုရားကမောင်းတာကြီးဟာသူ့ဘုရားထဲဝင်သွားပါပဲဟုတ်နော်သူကနေဆိုင်ကယ်စီးပါပြီတဲ့အဲသူဆိုင်ကယ်စီးတာလည်းဘုရားထဲဝင်သွားပါပဲနော်သူကနေစကားပြောပါပြီတဲ့သူစကားပြောတာလည်းဘုရားထဲဝင်ပါပဲမို့လားဝင်သွားတာပဲအဲသူ့ကိုကြီးကိုဒီဘုရားကထိတ်ထားပြီပဲเออดีอุดอกก็เลยเว้ยดีกูยี้อ่ะติดไปแล้วหลุดช้าละดิแล้วอุดอกแท้เปลี่ยนๆต้วยน่ะดิจ้ะอ๋อไอ้หลุดขึ้นแต่คาจ้ะတော့ดีอุดอกแท้อ่ะอุดอกก็ซอเว้ยดิเวนน่ะบ่เนาะจ้ะเออซอเว้ยดิโหคันทุบๆไปแล้วเลยเว้ยดาดีกูยี้อึ้งช้าละบ่เนาะเอาจ้ะเออไอ้หลุดซะคาจ้ะชี้ขาတော့อุดอกก็ไม่ติดอยู่ยาเนาะไม่ติดตูเว้ยยาเลยอารมณ์ไปบ่เนาะအဲခုခေတ်ကြတဲ့ခါကျအုံတော့လည်းပဲအတော်တိသွားကြပြီခေတ်ကြတာလည်းဘူးပြောလို့ကောင်းတာတော့ဗောတော့အဲအဲ့လိုမျိုးလို့အုံတော့ထဲဟိုဒီကာယတွေဝစီတွေမနှောတွေဖြစ်လာပြီဆိုတော့ခွဲသားရောဒီကာယတွေဝစီတွေမနှောတွေဖြစ်အောင်ကဘာလို့ရတော့ဆိုတော့စိတ်ကနေပြောလှုပ်ချင်ရတယ်ဗောတော့စိတ်ကလှုပ်ချင်စိတ်ကနေလှုပ်ချင်တယ်ဆိုတော့အတိနဲ့လည်းလှုပ်ချင်တယ်အတိပဲ့ပြီးတော့လည်းလှုပ်ချင်တယ်ဟုတ်ဒီပဲပြီးလှုပ်ချင်တယ်လို့ဆိုတဲ့ခါကျတော့ကိုယ့်ရဲ့ခံစားချက်နဲ့ပေါ့ဗျာတော့အကြိုက်နဲ့လှုပ်ချင်တာပေါ့တော့တမအဲအဲ့လိုဆိုတဲ့ခါကျတော့ဒါအဲ့ဒီဟာတွေကတော့သူကတည်းခဲအကြိုက်နဲ့လှုပ်ချင်တယ်သူဒီအကြိုက်တွေကိုပြန်ဖြတ်ရမှာပဲဟုတ်ကဲ့နော်တမအတိနဲ့လှုပ်ချင်တာကိုမတိတာပါလို့ဆိုတော့သူကအကြိုက်ပဲနောက်ကိုလိုက်လို့မတိတာဆိုတော့ဒီအကြိုက်ကိုကွာလုံလိုက်ပြီဆိုရင်တော့ဟောအတိရလည်းပြန်ပေါ်လာမှာပေါ့လားအဲ့လိုဆိုတော့အတိနဲ့နှစ်မျိုးလာကြပါပေါ့နော်ဟောအတွေးရဲ့အမြင်ရဲ့ဟောအတွေးအမြင်ကတော့အတိနဲ့ပဲဟုတ်လားအဲ့တော့ကြတော့ဝေစားတယ်လို့နှိုးကြားတယ်လို့ဒါဒီထကြွားတယ်လို့ဆိုတာဒီဖြစ်လာပြန်ရောဝေစားတာတွေနှိုးကြားတာတွေထကြွားတာတွေကတော့စိတ်နဲ့လောက်တာတွေပေါ့နော်ဟောဒါကိလေသာတွေလို့ဆိုပြောကြတယ်နော်ဟောအဲ့ဒါတွေကဟောအဲ့ဒါတွေကတော့ဒီအတွေးရဲ့အမြင်ရဲ့ဝေစားရဲ့နှိုးကြားရဲ့ထကြွရဲ့ဆိုတဲ့ပေါ့စုပေါ့ငါးချက်ချက်ပေါ့အဲ့ငါးချက်ကစိတ်တွေပဲဟုတ်တော့အတိကလည်းစိတ်ပါပဲအတိစိတ်ဆိုတာကတော့
ตามันอาลีใส่พอกูเลยใช่ไหมเออใส่เสื้ออ่ะมีเสื้อเอามีอะไรใส่ไปพอเนาะใช่ไหมจ้าเสื้อจ้าได้แต่ใส่แล้วใส่ไปพอเนาะใช่ไหมเออเวดีมีเสื้อเนี่ยยินว่างามยังไงล่ะเนี่ยเป็นรูนี้เลยรูสหัสอะไรสหัสมีด้วยอะไรใส่ไปพอเนาะไอ้รูมีรูใส่กูบัดคาร์เรอตีจ้าได้ขนาดไอ้รูบูดเอาไว้ถ้าเป็นรูจ้าเป็นรูพิจารณาเป็นรูจ้าเป็นรูพิจารณาตอนนี้วิพากษ์วิจารณ์เสร็จสับไปจีเอาเนาะเออนะอติเออนะจ้ะอติဖြစ်သွားပြီวะเนาะตัวมีนาลิได้ก็เลยบ่ฮู้ดอกเนาะเออไอ้ลูกเอ้อตาอติเนี่ยก็1မျိုးเออแล้วสึกกูเนี่ยก็3မျိုးอ๋อ5မျိုးสึกดิเว้ยเนาะเออไอ้สึกดิเว้ย5မျိုးไอ้5မျိုးอ่ะรอไอ้จุดอุดอกกูสึกบามาโหဖြစ်เสียอยู่ซอไว้บ่เว้ยเสียอยู่เนาะไอ้5မျိုးก็บาเพิ่นจุดอเปียวโหยังแลဖြစ်เสียเลยအပြုဝင်လည်းဖြစ်စေတယ်ပြဋ္ဌာန်းအနေထားကိုလည်းဟာပံဝင်လည်းပြောင်းလည်းဖြစ်စေတယ်ဟုတ်တော့လားเนาะအဲ့တော့၃မျိုး၃မျိုးမျိုးကိုဖြစ်စေပြီဆိုတော့အဲ့ဒါလည်းဖြစ်လိုက်ရောဒီတော့နောက်ထပ်ရောက်သွားရောပြောကြတယ်เนาะဒါကံပဲပေါ့เนาะကံเนี่ยအုံနောက်ထပ်ရောက်တာဟုတ်တော့ကံเนี่ยအုံနောက်ထပ်ရောက်သွားတာအဲ့တော့အုံနောက်ထပ်ရောက်သွားပြီလို့ဆိုရင်အုံနောက်ထပ်ရောက်သွားတဲ့ဟာကိုဝိဘက်လို့ပြောရတာပဲအဲ့ဒီဝိဘက်ကတခါဒေါက်တာအာယုံလို့အဲ့ဒီဝိဘက်နဲ့သွားပြီးတော့တိုးလိုက်ပြန်ပြီလို့ဆိုတဲ့အခါကျတော့ဟောစိတ်ကအရင်တိုင်းပြန်ထလာပြန်ဟောဒါဆိုကိလေသာတွေပေါ့လားတော့ဟောအဲ့ဒီကိလေသာတွေဖြစ်တဲ့အခါကျဟောဒီကိလေသာတွေကကံတွေကိုဖြစ်စေကံတွေကဝိဘက်တွေကိုဖြစ်စေဒီဝိဘက်တွေကလည်းကိလေသာတွေကိုဖြစ်စေဆိုတဲ့အခါကျဟောလူကလည်းဘယ်သူမှမတူအောင်ပြောင်းကုန်တော့လားပြောင်းကုန်တော့ဟုတ်တော့လားအဲကိုမြင်တာကြားတာတွေသိတာတွေကတစ်မျိုးတစ်မျိုးကိုပြောတာပြုတာနေတာထိုင်တာတွေကတစ်မျိုးဟောလို့ဖြစ်တယ်ကို့အဖြစ်ကလည်းတစ်မျိုးဖြစ်သွားတာဟုတ်လားဟုတ်တယ်ဗျာတယောက်တစ်ယောက်တူတော့ဘူးသူကဟုတ်တော့တယောက်တစ်ယောက်မတူတော့ဘူးဆိုလို့ရှိရင်လည်းတိုက်ကြပါပဲဟုတ်လားတိုက်ကြဟုတ်ဗျာမတူတော့မတူတဲ့သူချင်းကထိတ်တိုက်တိုးပြီလို့ဆိုရင်တော့ရံဖြစ်ကြပါပဲနော်တယ်မှာအခုကျိုးတို့စိတ်ကောင်းစီနဲ့ PDF တို့နဲ့တိုက်နေကြတယ်ဆိုတော့ဒီမတူတာနေဖြစ်တာပဲဟုတ်လားဟုတ်ပါတယ်အဲ့တော့ဒီလိုတိုက်ပွဲတွေဖြစ်နေပြီဆိုရင်တိုက်ပြည်ပြည့်ပြီးတော့ငတ်ကြပြတ်ကြပြေးကြသွားကြဖြစ်နေရတယ်ဆိုတာတိုက်ပြည်ပြတ်တာပါမဟုတ်လားပြတ်တာပါဗျာဩအဲ့ဒီဟာမျိုးကျုပ်တို့ဖျားနေပြီးတော့အတိပေးတာဗျာတော့တင်ပါအဲ့လိုမျိုးလို့မဖြစ်ဖို့အတွက်ဆိုရင်ကတော့ကတို့တို့ရဲ့ဒီကံနေရဲ့ဝိဘက်တွေရဲ့ကိလေသာတွေရဲ့လဲတာကိုကတို့ကတိပြီးဟာဒါမကောင်းဘူးဟာတရားကြီးလဲတာဟုတ်တော့တင်ပါဒါရလဲတော့ဘယ်လိုပြောသလဲအဲမိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပမိစ္ဆာဝါစာမိစ္ဆာကမ္မန္တမိစ္ဆာဇီဝမိစ္ဆာဝါယာမမိစ္ဆာတတိမိစ္ဆာသမာဓိမိစ္ဆာအဲ့တော့ဒီမိစ္ဆာဒိဋ္ဌိပြန်ပြပြဟုတ်လားမှန်ပါအဲ့ဒီရှိချက်နဲ့လဲနေတာမိစ္ဆာလဲကြီးပေါ့နော်အဲ့မိစ္ဆာလဲကြီးဆိုတာမိစ္ဆာဒိဋ္ဌိပဲမိစ္ဆာမြင်ပဲမိစ္ဆာမြင်ဟုတ်ပါတော့မှန်ပါအဲ့လိုဖြစ်နေတဲ့ဖြစ်ရကြီးရလည်းလူတွေကိုလုံးမို့နေတာဝိဇ္ဇာလမ်းကြောင်းကြီးပါတော့เนาะအဲ့ဝိဇ္ဇာလမ်းကြောင်းကြီးကအဆိုးတွေလည်းရှိတယ်အကောင့်တွေလည်းရှိတယ်အဆိုးတွေရောအကောင့်တွေရောလည်းဘာမှရှိဘူးလို့ဆိုတဲ့ဟာလည်းရှိတယ်ဟောအဲ့လိုဖြစ်နေတဲ့အခါကျတော့အဲ့ဒီကနေသူ့အောင်ထွက်တော့ဟုတ်เนาะဘယ်သူမှမထွက်တတ်ဖက်တယ်ယုတ္တဗုဒ္ဓဖရာကတော့သူကသိကျိုးစားတဲ့သူဆိုတဲ့အခါကျသူကတော့ထွက်တတ်ပါတဲ့အခါကျတော့အဲ့ဒီလေပတ္တာကြီးကိုဒီဝိစာလေပပူကြီးဘောနော်တမဝိစာဒိဋ္ဌိတေကပဝါစာကမန္တအာဇီဝလေဘောနော်အဲ့အရေကိုငါဒီလိုပြောမျိုးရလည်းပဲပြောမိနေတာပဲဟောမဖြစ်နိုင်ဘူးမပြင်းနိုင်ဘူးတမမဖြစ်နိုင်ဘူးဟုတ်နော်အဲ့လိုပြောမိနေတာပဲဆိုမဖြစ်နိုင်ဘူးဘာလို့ပဲဖြစ်နိုင်မှာ तू အနေနဲ့ဝိစာဝါယဘဝိစာတတိနဲ့ဝိစာသမာဓိကို तू မသိဘူးလေတမသူဝင်စားလို့သူ노ကြနေလို့သူထနေတာဟုတ်တော့လားเนาะအဲ노ကြနေတယ်ထနေတယ်ဝင်စားနေတယ်လို့ဆိုတာဖြစ်နေပါတော့သူအပြောတွေပြင်လို့ရပါမလားမရဘူးသူအပြုအမူတွေလည်းပြင်လို့ရပါမလားမရတော့သူတလေတိုင်းသူပြုမှုမှာပဲเนาะကျင်းနေပြုမှာအဲလို့ဆိုတဲ့အခါကျတော့ဒါတော့သူဒီကတော့ဖြစ်ပြင်လို့ခက်လိုက်တာဟာတဲ့ဘယ်လိုအောက်မိပါเนาะဟုတ်ပါဗျာကံနဲ့ကံကတော့မလုတ်ဘဲနေုံနဲ့လည်းပဲကံပြတ်သွားတာမဟုတ်ဘူးဗျာနော်တင်ပါ
အဲ့တော့ဘလို့ခဲနေုံနဲ့ပြတ်သွားတယ်ဆိုလှုပ်ပြီးတော့ဘသူမှဆက်မလုပ်ပါဘူးကြာတော့ဆက်မလုပ်တော့သူကံပြင်းမလုပ်ပါဘူးနဲ့ဘယ်လိုပြောတာပေါ့နော်ဒါပေမဲ့ဒီကတော့ဝိဘက်ဖြစ်နေတာဖြစ်သွားပြီဆိုရင်တော့ဟောလှုပ်နေမှာလှုပ်ပါပဲဒါအဲ့တော့ကားတော့ပြင်လို့မရဘူးလို့ပြောကြတယ်နော်ဟာကားတော့ဘယ်ပြင်လို့ရမှာတော့ဟာတဲ့ဆိုတော့ကြာနောက်ဘွားတွေကိုပြောကြတော့ဗျာအဲ့ဒီကြာတော့လीနောက်ဘွားကြာမှာပြင်ပါဆိုပြီးတော့နော်တကယ်ကြာတော့နောက်ဘွားကြာမှာမဟုတ်ဘူးဒီကံကိုပဲတခါတည်းကျွတ်တော့နေပြီးတော့ရက်ထားဒီကံရရုံနဲ့မပြီးဘူးဒီကံရရုံနဲ့မပြီးဘူးဆိုရင်ဘာလို့ပါလို့ဆိုတော့ဒီကံကိုဖြစ်စေတာကဝင်စားလို့လို့ကြားလို့ခါကြွလို့တကယ်လို့ကမဝင်စားရင်လို့ကြားရမလားလို့ကြားဘူးလို့ကြားရင်ထားရောထားကြွပါဘူးလားမထားဘူးထားလည်းမထားဘူးလို့လည်းမလို့ဘူးဝင်လည်းမဝင်စားဘူးဆိုရင်သူဒီကံဖြစ်တဲ့အပြောကံမျိုးအပြုကံမျိုးအနေကံမျိုးသူလောက်ပါမလားမလောက်ပါဘူးလို့ဘူးပြတော့အဲ့တော့ဘုရားအဲ့ဒါသိတဲ့ခါကျတော့ဟေးကလေးတွေဟာတကယ်တော့ဒီပြောတာကြီးဘယ်ဒုက္ခဖြစ်တာလဲပြုတာကြီးကဘယ်ဒုက္ခဖြစ်တာလဲနေတာထိုင်တာကြီးကဘယ်ဒုက္ခဖြစ်တာလဲအဲ့ဒါလေးကိုမဖြစ်အောင်ပြည့်ဝနေရတော့ရဘူးခါတော့နော်ဘုရားဘယ်နဲ့လောပါတော့လို့ဆိုလို့ရှိရဲ့ခုနကအဲ့ဒီအပားတွေကိုတခါတည်းကမလုပ်ဖဲနဲ့ဘာကြောင့်အဲ့ဒီအပားလုတ်ခဲ့တာတုန်းဟုတ်ပါတော့ပြန်ပါအော်ငါစိတ်ထလို့လို့တာစိတ်ကဘာလို့ထတာတုံးဘောနော်ဟောစိတ်ထတာနိုးနေလို့ထတာဘောနော်တမဘာဖြစ်လို့နိုးနေတာတုံးဟောဝေစားလို့နိုးနေတာဘောနော်ဟောဒီဝေစားတာကြီးကိုပြောင်းမှာဘောနော်ဒီဝေစားတာကြီးကိုတခါတည်းပြောင်းဝင်လာလိုက်ဟုတ်တော့ဘောနော်အပြောင်းဝင်စားလို့ဆိုပြောင်းပြန်ပြန်လာဘောနော်ပြောင်းပြန်ပြန်ပြီးဝေစားလိုက်ဒီဝေစားမှုမျိုးကတော့ဘယ်ဝေစားမှာတော့နော်ဝေစားရင်နိုးမနေတော့ဘူးတော့တည်းရထလည်းမနေတော့ဘူးမထရင်အပြောလည်းပဲမဖောက်တော့ဘူးဟုတ်တော့လားနော်အပြုလည်းပဲမဖောက်ပြန်တော့ဘူးအဲမျက်နှာအနေထားကိုယ်ကမှလည်းမဖောက်ပြန်တော့ဘူးပေါ့နော်ဟောဒါဆိုရင်တော့တမာတိနဲ့တီလာပြီးသွားရောဟုတ်တော့လားနော်အဲအပြောအပြုနေတယ်မဖောက်ပြန်အောင်နေတာကတော့တီလာနဲ့နေလိုက်တာတီလာနဲ့နေတာအဲ့ဒါလေးနဲ့ပြီးပါလားဆိုမပြီးဘူးဟုတ်တော့တမာတိနဲ့နေရပါတမာတိနဲ့ဆိုတာဝင်စားရမယ်ဟုတ်နော်သူရဲ့ပါရွက်နဲ့ဒီဖောက်ပြန်မှုမျိုးနဲ့နေတာဆိုဖောက်ပြန်မှုမျိုးနဲ့အတိုင်းဝေစားနေမှာမဟုတ်လားအဲဖောက်ပြန်တဲ့ဟာကြီးကိုအခုရပ်ပလိုက်ပြီအဲဒီလန်းဆောက်တည်လိုက်ပြီပေါ့နော်ဆောက်တည်လိုက်ပြီဆိုအဲဖောက်ပြန်တဲ့ဟာကြီးကိုရပ်ပြစ်လိုက်တဲ့ဟာကိုဘာကြောင့်အဲဒီဖောက်ပြန်တာဖြစ်တယ်လဲလို့ဆိုတော့သူဝေစားတော့ဖောက်ပြန်နေရင်းနဲ့ဆိုရင်ဝေစားလို့ရပါမလားဗျာမရဘူးဖောက်ပြန်နေရင်းနဲ့ဆိုရင်သူဖောက်ပြန်စရာပဲမြင်ပါလေနော်ဖောက်ပြန်စရာကြီးကိုရပ်ပလိုက်ပြီးကွာတော်ပြီဒါမျိုးဖောက်ပြန်တာတော့မလုပ်တော့ဘူးလို့ဆိုတကယ်လည်းနောက်ကိုဒီဖောက်ပြန်တာမဖြစ်တော့ဘူးလားဆိုဖြစ်ပါလေကနော်ဖြစ်ပါလေလို့ဆိုတော့ဒါကြောင့်ဖြစ်တာလေလို့ဆိုတာပြန်ပြီးလောက်ရတော့မလားအဲ့လို့ဆိုတော့အဲ့ဒီသူရပ်ပြလိုက်ပြီးပါဟောဒီဟာဘာကြောင့်ဒီခါလဲငါတို့ဖောက်ပြန်ခဲ့တာလေလို့ဆိုတာဝေစားမှာပါနော်ဝေစားရင်နေမှာတော်လေးပြီလာပြီဆိုတော့ตุ๋นนี่แหละไอ้อะไรอยู่มโนတော့อือมโนတော့อะไรไม่กล้าเนาะสิทธิ์ก็เลยไม่ท่าတော့อือรู้สึกเนาะဝင်ซ่าล่ะเยนูจ้าล่ะเยท่าจั่วล่ะเยแล้วไม่ရှိတော့อือว่าล่ะเปียไอ้ဝင်ซ่าတော့มโนจ้าတော့มันท่าจั่วล่ะอือสิห่มบีแล้วสิเยบาพี่รู้งาเตียยี้อ่ะဝင်ซ่าล่ะโดบ่อ๋องาเย็นเนาะไอ้หลูพ่อเปียบีลุกขึ้นอ่ะแห่บ่ป่ะงาบีนนี่ล่ะลุกปี้ไปแม้แหละပြီးသွားတာမဟုတ်ဘူးဟုတ်တော့ပြီးသွားတာမဟုတ်တော့ဘယ်လိုဝင်စားနေရသူကမြင်းနေတာတွေးမိနေတာတွေးစရာဆိုတွေးမိနေပြီမြင်းစရာဆိုမြင်းနေပြီဟုတ်တော့အဲ့ဒီအတွေးမြင်နေတာဟာဟုတ်တာလည်းမဟုတ်ဘဲနဲ့ဟုတ်တော့နားရဲ့အပြောအပြုနေတွေဖောက်ပြန်နေဆိုရင်ဖောက်ပြန်တာလေးကမဟုတ်ဘူးဟုတ်လားဖောက်ပြန်တဲ့ဟာလေးဆိုမကောင်းတဲ့ဟာလေးပဲလူမလို့ရမဲ့ဟာလေးပဲဟုတ်တော့ဟိုတပတ်သူကိုကကိုဖောက်ပြန်လိုက်ရမခံနိုင်တော့ခါကြထိပါဘောနော်ထိတော့သူကလည်းပဲခံနိုင်မှာမလို့ကိုပြန်ထိပါဘောနော်ကိုပေါ်ကပြဖောက်ပြန်ဆိုကိုပြန်လည်းထိပါဆိုတရားတရားကတော့နှမလုံးရမှာဘောနော်ဟောအဲ့လိုဖြစ်ပြီဆိုရင်သူ့လောက်ကြီးပဲငြင်းချမ်းမှာမလို့နော်ငြင်းချမ်းဩဒီလိုမငြင်းချမ်းတာက
เขาพ่อเปียงรู้หาก่อนเนาะไอ้พ่อเปียงเนี่ยหาเจ้าวันยิ่งชานาสิพ่อเปียงนาวันยิ่งชามูแต่รู้สิพ่อเปียงนาบาดิลรู้พ่อเปียงนาตัวพ่อเปียงบีร่าเลยส่วนเลยตู้ตัวเรามาชี้นี่เนี่ยที่ได้ไหมตู้มีเนี่ยมาเลยชี้นี่เนี่ยเขาเนาะโอ้บริสุทธิ์โอ้พี่ไอ้เชนน้อยยังไม่เอาตัวมีแก่เลยผู้แก่วันเนาะโอ้คุณพี่ตัวที่ไรบ้างล่ะตัวที่ไรสุทธิ์โอ้พี่ไอ้มันมีเอาล่ะมีเอาเราเนาะตัวเนี่ยมีงาคนลูกเขยผู้เดียวชี้เนี่ยลูกยาจารุเนาะเออคนลูกเขยผู้เดียวหาก็มาเลยสิไอ้ที่มาเยอะเลยไหมตัวมีเนี่ยมาเว้ยไอ้ที่มาเยอะเลยเปลี่ยนแล้วมีมีนี่มาเว้ยอ๋อตัวไม่หล่ะเนาะไอ้รู้สึกว่าไอ้อตุ้ยนี่มีเนี่ยเปลี่ยนนี่คือเวซ้ามาเนาะเวซ้ามาเว้ยไอ้เวซ้าเนี่ยหาเนี่ยนี่ภิกษุตะคาแล้วตัวโน่นี่มาป่ะเนาะใช่มั้ยอ๋อถ้าจั่วล่ะมาป่ะเนาะไอ้รู้สึกว่าน้องถ้าถ้าภิกษุตะคาแล้วทีอเปียวลุนี่ป้าขึ้นมาแล้วเว้ยคาถ้าถ้าภิกษุป้าတော့ล่ะป่ะเนาะไอ้เล้นี่ล่ะอ่ะเนาะไอ้เล้นี่เนี่ยคาจ้ะတော့ดูว่าแต่คาเลยเตียวเตียวปฏิวัติกะผิดไปแต่คาล่ะบัญญัติชาพุทธาติไปมั้ยบัญญัติชาเนี่ยบัญญัติชาไม่ดีกว่าหาก็ลบออกมาเว้ยลูกสู้อ่ะไม่ว่าจะผิดหรอกล่ะเออน่ะบาเลยรู้สึกเนาะมานะบ่เนาะบัญญัติชาจะไม่ยอมสิตางาณัฐเลนะก็ลบออกมาเว้ยนะลบจ๋าบ่ล่ะเออน่ะกูอ่ะตุเตลีลูกตูปัดตาไปตูหาลูกตูปัดตาบ่ล่ะอ๋อใช่มั้ยไอ้เราบาดาပြောတာဟုတ်ป่ะเนาะมานะสระกันนี่ก็ตาပြောล่ะเนาะกรรมุฏเเห่หาริก็มานะပြောล่ะหมดเนาะกันเนี่ยมานะဟုတ်တယ်ဥပ္ပရဇီယောက်ဇီယောက်ရှိရင်ဇီယောက်မယ်လဲလဲလောက်ဇီယောက်ရှိရင်လဲလဲလောက်မယ်ဟုတ်တော့လားเนาะပုံသွေးဇီယောက်ရှိရင်ပုံသွေးမယ်ဒါရက်ဘယ်လိုမဟုတ်ဘူးกันนี่မဟုတ်ဘူးกันนี่မဟုတ်တဲ့အတွက်ဇီယောက်တတ်တဲ့အတိုင်းဇီယောက်တာလဲလောက်တတ်တဲ့အတိုင်းလဲလောက်တာအဲ့ဒါတော့ငါပဲဟုတ်လားเออเลวงาหลุดตาซี้หูตายောက်นะถูกต้องมั้ยเนาะเอออะไรก็มานะหมดถูกป่ะเนาะเออรู้ตรีเมียนเนี่ยปัญญาเลยขึ้นมาถูกเด้ค่ะไอ้หลูမျိုးขึ้นมาป่ะเนาะขึ้นมาเออหลุดจ๋าတော့มาดูอ่ะပြောไม่เสร็จเนาะอปุ้มแม่อ่ะတော့อปุ้มแม่ซวยสึกาชุบชะได้สึกาหมดปุ๊เนาะขึ้นมาอปัดแม่ซาเลยเว้ยชุบชะได้สึกาหมดปุ๊เนาะอปุ้มเมียนแล้วไม่ใช่หรอกဟုတ်တော့မမမြင်တာပေါ့ဟုတ်တယ်အမှတ်မြင်လည်းမရှိတော့ဘူးအမှတ်လည်းမမြင်ဘူးအမှုလည်းမမြင်တော့ဘူးအမှုလည်းမမြင်တော့ဘူးအဲ့ဒါကိုအမှုမဲ့အမှတ်မဲ့ဟုတ်လားနမူနဲ့ထူးဆိုတာဟုတ်တယ်နမူနဲ့ထူးလို့လည်းပြောလို့လည်းရပါတယ်အဲ့ဒါထူးရတော့ဘာမှမသိတော့ဘူးနော်နမူကလည်းဘာမှမသိတော့ဘူးအမှုမဲ့မမဲ့အဲ့အမှုမဲ့မမဲ့ပဲပေါ့နော်အမှုမဲ့မမဲ့နေတာနမူနဲ့ထူးနေတာလို့ပြောပါပဲနော်ဘာမှသူကဘူဘူမြင်လဲတိကျရမသိတော့ဘူးအမှတ်ကလည်းဘာမှရှိတော့ဘူးတော့တော့နော်အဲအဲ့လိုမျိုးလို့ဖတ်ကြဗုဒ္ဓလည်းဖတ်ချင်မှန်တာပဲဟုတ်တော့နော်လုတ်ကြဗုဒ္ဓလည်းလုတ်ချင်လုတ်တာပဲလို့ဆိုတာအမှုမဲ့သဘာအမှတ်မဲ့သဘာမို့ပေါ့နော်အဲ့လိုဖြစ်တာဗျအဲ့တော့ကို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 လုတ်တာကိုကကွာနေလို့စစ်ဆေးရမှာပေါ့နော်အထူးကြီးဘယ်လိုကြီးအသိဉာဏ်နဲ့စစ်ဆေးနေရမှာလဲမဟုတ်ပါဘူးဗျနော်ဆိုလိုတော့ဓာတုငါတုကိုဒီလိုပြောလိုက်တယ်ဒါပြောမှုပဲမဟုတ်လားဒါအမှုလုပ်တာပဲနော်ပြောလိုက်တယ်အဲပြောလိုက်တယ်ဆိုတော့ဟိုတော့တူအခံပြင်းသွားပြီဆိုတော့နော်ဒါဆိုတော့ကအမှုပေါ်ပြီရနော်ခံပြင်းသွားပြီဆိုရင်အမှုပေါ်ခံပြင်းသွားပြီဆိုရင်အမှုပေါ်ပြီဟာဒါမျိုးလုပ်ဖို့ကောင်းဘူးဟာဟာသူခံပြင်းလို့ဘယ်တတ်နေမှာငါအမှန်တိုင်းပြောတာပဲနဲ့လုပ်ပြီးစဉ်းတော့ပါတာနော်ဟုတ်နော်သူကပြင်းလဲဘယ်တက်နေမှာတော့ငါကတော့ငါအမှုတိုင်းငါပြောလိုက်တာပဲစေတော့ဟောငါလုပ်တာငါဟုတ်တယ်လုပ်ပါမဟုတ်လားဟုတ်ပါဘူးတကယ်တော့ကိုယ်ဘလောက်ကြီးဟုတ်နေလဲသူကပြင်းသွားပြီဆိုကြတဲ့ကသူနဲ့ကိုယ်နဲ့မတည့်တော့တည့်တော့တည့်ချောင်းတည့်တော့ကိုယ်မွေးထားတဲ့ကလေးလေးဖြစ်ချင်းဖြစ်ဟုတ်နော်တမကိုယ်နေပြီးတော့သူ့ကိုတခါလဲငေါက်လိုက်မယ်ရိုက်လိုက်မယ်ဟုတ်နော်နော်ကိုရေဝင်နေပါကိုနို့ကိုစုပ်ပြီးတိုက်နေတဲ့ကလေးဖြစ်တော့မှလည်းကိုကောင်းတယ်လို့ငိုပါနော်သူမကြိုက်ဘူးလို့ပြောတာမဟုတ်လားဒါအမှုဖြစ်တာပဲဗျာနော်တကယ်တော့ကိုရိုက်လိုက်ရင်တော့မပြောနဲ့တော့ငိုပါပဲနော်ငိုတယ်ဆိုတော့သူပြန်မလုတတ်သေးလို့မလုနိုင်သေးလို့ငိုတာနော်သူပြန်လုတတ်ရင်လုနိုင်ရင်ငိုတာနဲ့မပြီးဘူးတော့ကိုပြန်ပြီးတော့လည်းသူရိုက်ပါတော့နော်
ဟုတ်တော့ကလေးလေးတွေတော့ပါเนาะအဲလူကြီးတွေဆိုတော့တကယ်လို့ရိုက်လို့ရရိုက်ပါပဲအဲလို့မရလို့ရှိရင်တော့စိတ်ကောက်သွားတာပေါ့เนาะဟုတ်တော့ကဲစိတ်ကောက်သွားပြီဆိုရင်တရားတရားလောက်ကွဲသွားပြီပေါ့လားကွဲသွားတာပဲအဲ့တော့ဆိုလိုတာကတော့ပြေဩဘယ်တော့လူဆိုတာဟာလွတ်လပ်လပ်နေရပါဟဟုတ်တော့ငါ့ကိုလွတ်လပ်လပ်ပထားတဲ့လူတွေပထားတာလဲသူတို့မသိလို့ပထားတာဟုတ်တော့သူ့တော့ငါလွတ်လပ်လပ်ထားမှာဖြစ်မှာငါတော့ဖြင့်တော့လွတ်လပ်အောင်ပဲထားမှာပေါ့နော်အဲငါတော့လွတ်လပ်ဖို့ရောက်တဲ့အဲသဘောတရားကိုဘုရားဟောခဲ့တာဟုတ်တော့နော်ဘုရားလူတွေတုံးတဲ့တူတခါတည်းလွတ်လပ်နေအောင်ဟောခဲ့တာပေါ့နော်လွတ်လပ်နေအောင်ဟောခဲ့တာဆိုကိုယ်အဲ့ဘုရားစကားနားမလည်တဲ့ခါကျတော့သူ့လည်းပဲကွာနေကိုကိုပြောချင်တယ်လို့ပြောလိုက်ကိုပန်တယ်လို့ထင်နေအောင်ပြောလိုက်ငါပြောတာမှန်တယ်ပဲသူမကြိုက်ပဲတန်းနေမှာတုံးလို့တော့လုံးလို့မရဘူးဒါဟုတ်တော့နော်ဒါလို့တာမှန်နေတာပဲဟုတ်တော့နော်အဲ့သူမကြိုက်ပါဘူးကတော့သူမကြိုက်လည်းငါတော့လို့ပါပဲပေါ့နော်အဲငါမျက်နှာအနေထားဒါသူ့ဘောမှာကောက်ထားလိုက်တယ်ဆေဒါပြီးတော့ငါဒါသူ့ကောက်ထားတာပဲပေါ့နော်အဲသူ့ဘောငါတိုင်လို့ရှင်လည်းနေပေါ့အဲ့ဒါတော့အဲ့ဒါမာနာပဲနော်ကိုယ်ဟာပါဟုတ်တယ်ကိုယ်ဟာပါပန်တယ်တဲ့ကိုယ်လို့တာမှပန်တယ်နဲ့ထင်တာပေါ့ဗျာနော်အဲ့ဒါမာနာပဲတာမာနာအဲ့ဘာနာလဲဘာနာဆိုတာကံကိုဘာနာလောက်တာနော်ဟုတ်နော်တခြားတခြားတွေကဘောဇေယောင်းနေအဲသူများတော့ဇေယောင်းစားနေတာပဲနဲ့ပြောတယ်ဆိုတော့လေဟုတ်တော့ဘောသူတို့ကဇေယောင်းစားနေတာစားတယ်ဆိုတာအလုပ်မလုပ်ဘဲနဲ့ပဲစားလို့ရမှာလေနော်ဒါလေလို့စားတယ်ဆိုတော့စားပေါ့ဟုတ်တော့လားအဲ30လို့စားတယ်ဆိုတော့စားပေါ့အဲ့လိုအလုပ်တော်အဖြစ်နဲ့ဒီလိုဒီလိုစားရတယ်စားဖို့တော့အဲ့လိုဆိုတော့လည်းအဲဒီရောက်သားများတိနေဘာလို့ပါလို့လဲပြောရဲဆိုတော့တော့ဘာလို့ဘာလို့လဲတကယ်တော့ကိုစီရောက်တာဘာမှမဖြစ်ဘူးကံမဟုတ်လို့ရှိရင်ဘာလို့လို့ဟုတ်တော့ပါတော့အဲ့ဒီဟာကိုလုတဲ့ဟာကိုကိုလုတယ်လို့မှတ်ယူတာမှမဟုတ်ဘူးကိုလုတာကိုလုတာပေါ့အဲကိုလုတာပဲအဲ့ဒါကိုကိုလုတာကိုကိုလုတယ်လို့ပဲသိရဆိုတာမှမဟုတ်ဘူးဟုတ်ပါလားတင်ပါကံကိုတော့မသိပ္ပံလည်းနဲ့နော်တင်ပါအဲငါပန်းနေတာပဲဥစ္စာကြီးပဲသူကြိုက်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 ငါတော့လုံးပါပဲနဲ့ဆိုတာဒါဆင်းတော့မာနာပဲမဟုတ်လားတဖက်သူ့အတွက်ကိုကနေပြီးတော့ဘယ်လိုမှမမထောင်အောင်တင်ပါဟုတ်တယ်ပါနော်အဲအဲ့လိုမျိုးဒါမာနာလို့ပြောတာเนาะတင်ပါဒါဆိုတော့အဲ့ဒီကံကိုတော့ဆရာတိတ်ကိုတည်ရမှာပေါ့เนาะတင်ပါဗျာကွဲရမှာပေါ့ဗျာကွဲရမှာပေါ့ဟုတ်တယ်အဲ့တော့မျက်စိလဲလဲနေရလေခွန်ဆိုတော့မတည်တဲ့ဟာတွေရှောက်ကြည့်မနေနဲ့တင်ပါကိုတည်တာငါပြောတာဒုက္ခနဲ့ရလားတင်ပါငါပြူတာကိုဒုက္ခနဲ့ရလားငါရဲ့မျက်နှာအနေထားကိုလည်းအပန်းချိုးထားတဲ့ပုံစံတော့ဒုက္ခနဲ့ရလားတင်ပါဟုတ်တော့တင်ပါเออดูบ่คันไหนเนี่ยห่าผิดเลยเว้ยน่ะตบอไดกันเนี่ยน่ะชูชูทาว่าน่ะลุกเสียชื่ออ่ะเลยลุกขึ้นลุกมาเข้าเหรอน่ะပြောเสียชื่ออ่ะเลยပြောชื่อပြောมาเลยสิเนาะเอล่ะสิก็รอกันนี่เว้ยเลยจะပြောจ๋าสิเนาะครับไอ้นี่ก็ลูติเสียก็ไม่ชื่อหรอกไม่ชื่อหรอกมาหน้าชื่อลูไม่ติดอ่ะครับกูอ่ะแหละมันเนี่ยลูติอยู่สิเนาะเออถ้าสิเนาะအဲ့ဒီကံကိုမရှောင်နိုင်ဘူးညာတော့ဘာလို့လဲဆိုတော့အဲ့ဒါကိုယ့်ဟာကိုယ့်ဟာကိုမပြစ်ခဲ့နိုင်ဘူးလေဒီကူဒီလိုပြောတာမျိုးမပြောနိုင်ဘူးလို့မပြောဝဲမနေနိုင်ဘူးလို့ဆိုရှင်အဲ့ကိုယ့်ဟာပြစ်ခဲ့ရတယ်လို့ဖတ်မှာတော့လားကိုယ်ပြောကြမပြောဝဲနေလိုက်ကြီးတာတော့ဟုတ်တယ်ပါနော်အဲ့အဲ့လိုမျိုးလို့ဆိုလဲခိုက်တော့ဒါကံကိုမသိဘူးရေကြာကမာနာရှိရင်ကိုယ်ကံကိုမသိဘူးရတော့ကိုယ်ကံကိုဖြစ်သွားပြီဘုနာကိုယ်ကံကိုဖြစ်သွားပြီတော့ကိုလုတာမှန်တယ်လို့လည်းသိတာမဟုတ်လားသိပြီလို့ဆိုအဲ့ကိုလုတာမှန်တယ်လို့သိတာကိုယ်တိုင်းကိုယ်ကမှန်လေလေအဲ့လိုဖြစ်တဲ့အတွက်လုံးဝလူတယောက်နဲ့တယောက်ဆက်ဆံတဲ့အခါမှာကိုပြောတာမှန်တယ်ကိုလုတာမှန်တယ်ကိုဥတာမှန်တယ်ဆိုပြီးတော့တဖက်လူပေါ်မှာကြိုက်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 ပြောပါပဲပြပါပဲနေပါပဲတော့မလုပ်လိုက်နဲ့
အဲ့လိုလို့ရင်တော့မှားပါပဲပြောကြတယ်နော်ကိုမွေးထားတဲ့ကလေးလေးတောင်မှကိုလည်းပဲအဲ့လိုသူဆန့်ကျင်ပါပဲနော်ဆန့်ကျင်ပဲလို့လည်းပဲသူဘာလို့လို့မသိလို့လေမသိလို့ဆိုတော့သူမသိလို့သူဆန့်ကျင်တာပဲဆိုတော့ခွန်းလို့မှာမဟုတ်လားအဲ့ခွန်းလို့ပြီးတော့ကသူတိအောင်တတ်နိုင်သမျှအထိကွာနေတော့အဲလွှဲချော်ပြီးတော့ပြောပေးနေရပါပဲပေါ့နော်သူတိနိုင်တဲ့ဟာဒီကိုရောက်အောင်ကိုကွာနေစေချောမှာပေါ့နော်အဲလိုရဲ့ဆိုလို့ရှိရင်တော့တမန်မရှိတဲ့သူမျိုးပေါ့နော်မာနမရှိတဲ့သူကတကယ်ကိုဘယ်သူနဲ့မှကောက်ပြတာမျိုးသူမရှိဘူးလုံးချင်တာလုံးပြတာမရှိဘူးဟုတ်တော့တစ်ခါလေအခြေချက်မိတယ်ပေါ့မိတယ်အဲဒါဘယ်လိုပြစ်ပကမဖြစ်ဘူးပေါ့မဖြစ်ဘူးလေအဲဒါဘယ်လိုပြစ်ပကမဖြစ်ဘူးချောနေတယ်ဆိုရင်ဒါမနာလည်းမရှိဘူးကံလည်းမဖြစ်ဘူးတော့ကံလည်းမဖြစ်ဘူးကံမဖြစ်တဲ့အခါကျဝိရကလည်းမရှိဘူးဝိရကမရှိတဲ့အခါကျကိလေသာလည်းမထားဘူးကိလေသာကိုထားတာဆိုရင်ဒေါထကံလည်းမပြုဘူးလို့ဆိုရင်ဒီသူကတော့ကျတကယ်ကိုငိမ့်ချုပ်ွေးငိမ့်ချမ်းနေတဲ့လူပဲဖြစ်မှာမဟုတ်လားဘုရားပေါင်းတော့လည်းငိမ့်ချမ်းဟုတ်တယ်ဟုတ်တယ်ဘုရားပေါင်းတော့ကိုငိမ့်ချမ်းတာလည်းမကဘဲနဲ့သူကငိမ့်ချမ်းဟုတ်တယ်ပါနော်ဟုတ်လို့ဖြစ်ပါဗျာเนาะကျန်ပါဗျာတော့ခင်ဗျားတို့ဒီဘုရားပိဋကလောက်ကြပဲဆိုတော့ဘယ်လိုလုပ်ကြမှာမလဲဒီလိုလောက်မှာပါဗျာအဲဒီလိုတော့ခင်ဗျားတို့ငြိမ်းချမ်းတဲ့ပိဋကကြီးဖြစ်နေတာဟာကြဆရာကောင်းတာတို့ရတယ်ဖြစ်မှာเนาะဖြစ်မှာပါဗျာဒါခင်ဗျားတို့တော့ခုလောက်အတိလေးနဲ့နေပြီးတော့ဘာမှဖြစ်မှန်ကြက်ကြက်လောက်တာမဟုတ်ပဲနေတော့မှာခင်ဗျားတို့အားကြတဲ့လူတွေရှိမှာပဲเนาะကျန်ပါဟုတ်တော့ဟာတို့ကတော့နေထိုင်တာတော့ဟုတ်နေတာနော်ဗောနော်အဲအဲ့လိုမျိုးလို့ဖြစ်ပါဗောနော်အဲ့လိုဘုံတားရံမဲ့တဖြစ်ဖြစ်နေနေနေဆိုရင်တော့ဘယ်ဖြစ်ပါလဲဗောနော်ရံမဲ့တဖြစ်ဖြစ်နေနေလဲကိုတားသမီးကလည်းပဲကိုချီးကြည့်နေမှာပဲလေဒီနေကိုနေကင်းกว่าခြင်းနေမှာပဲကိုငွေနဲ့ကိုတော့နေကြမှာတော့လဲဆိုခွဲပါမယ်ဟုတ်တယ်ဗောနော်ဟုတ်တယ်ဒါအဲ့လိုမျိုးလို့ဖြုတ်တော့ပြောစင်တော့ဖျားရဲ့တိစရာပြောတဲ့ဟာကသူပြောတဲ့တိစရာပြောတဲ့ဟာဆိုရင်လေလူတိုင်းသိနိုင်တယ်ကျမကဲခုနကတော့ကံကိုသူပြောပြီဆိုရင်တော့လူတိုင်းမသိနိုင်တော့ဘူးလားသိနိုင်တာသိနေတာပဲနော်သိနိုင်တာပဲအဲ့ဒီကံကိုအာဗလိုက်လာနိုင်လို့လို့ကိုကတော့ကျူးလို့မှာပဲဆိုသူငြိမ်းချမ်းပါလားမငြိမ်းချမ်းလူတိုင်းနဲ့တင့်မြတ်နိုင်ပါလားတင့်မြတ်နိုင်ဟိုတင့်မြတ်နိုင်ဘူးလို့ဆိုလို့ရှိရင်တော့โอ้บ่ติ่มแหน่เลยติ่มแหน่ตัวเนี่ยเว้ยป้องน่ะป้อเลยสรุปตัวบ้าเองบ้าเองเนี่ยติ่มแหน่ได้ลูกอ่ะแล้วเว้ยตะนี่จะบ่ติ่มแหน่ตาเลยผิดจริงผิดมาเว้ยบ่ล่ะเออตัวก็တော့เบร้อว่ากูงิ้งชั่นเนี่ยเลยไม่ชินผิดมาเนาะตะแกก็တော့ไอ้ตัวนี้งิ้งชั่นไปแล้วตี้ๆทีนี้หนีเนี่ยมาบ่ถูกป่าวเปียเนาะตะแกกูกูงิ้งชั่นเนี่ยเอาป้องออกมาเว้ยเนาะใช่มากูเนี่ยผิดซะได้เลยโอเคบ่ดูบ่ตี้เข้าดล่ะใช่มากูงิ้งชั่นเนี่ยมาบ่เนาะตู้นี่เนี่ยบ้าก็เส้นยึดตาไม่ชิวเส้นปูดาไม่ชิวหรอกเนาะเออหลุผิดมาเหรอล่ะครับครับๆเดี๋ยวจะเอาแล้วฉิหลุผิดเด้อะแล้วไม่ยิงชาวเนาะฉิยังไม่ยิงชาวโอ้ว่าเนี่ยมีตู่ป่ะเนาะครับครับยิงตู่อ่ะจุ๊กสิโผ่เสร็จเลยเออเว้ยพอพากะนี่ก็เสร็จตาล่ะสุอ่ะหอบู้เด้ตู่บ้านเลี้ยงเด้ล่ะแย่เส้น30แย่เส้น20แล้วชิวอีกแกတော်ပြောတော့ဒီမှာအေးသားပြေဘာကမှရောက်နေတယ်လို့ပြီးတာလူပြောင်းမလာသေးဘူးလို့ပဲထင်တာလို့ဆိုတော့ဟုတ်တယ်တဲ့သူဒီမှာကြားတဲ့အခါကျတော့ဘာဖြစ်ရောဘာစားတာကြားရတယ်လို့ဟုတ်တယ်ကျွန်တော်စားတယ်ပေါ့နော်ဆန်းကျင်ကြီးစားနေတာတော့အဲ့ဒါမျိုးလို့ဒီကလေးပဲပုံစံအတိမပေးတာပေါ့အေးနောက်ခေါ်လိုက်တာပဲဘာလဲပြောကြရစီလို့ดูเลยสิชาวบลาบ่ดูมีดาบ่เนาะครับบ่รู้ดอกอ่ะแล้วบ่รู้ชาวนี่มาดอกวินโดว์ไอ้เซ็งแล้วเว้ยลูกตาคอมเพลนี่มูท่าละเว้ยเนาะครับเอ้กูบากะลิ2รอบชื่อล่ะสรแล้วกูเนี่ยกูไม่มาด้วยอ่ะเราบ่รู้บ่อูดิกะลิ2รอบก็เราตรุบ่ได้ใส่เลยชาวตัดตาแล้วบ่ได้ตัดตาแล้วบ่สรแล้วก็จ้ะตาဟုတ်နေပါလေကြာပြီသေးကြေကုန်လားဆိုတဲ့တော့ဖြစ်တယ်ဒါချစ်နေတာဆိုတော့မသေးသေးခြင်းလို့ပေါ့နော်ကျမအဲ့ဒါကြောင့်သူချောင်းမလားလို့ဖြစ်တာတဲ့ချောင်းတယ်ပါလေကွာလို့ဘာလဲဟုတ်ပါဘူးလို့တကယ်တိုက်ဆိုတော့လို့ဘုန်းကြီးဆိုလဲအကုန်လုံးသူသေးတော့ကျဲတာမှမဟုတ်တာပဲလို့
သူကျဲတာဟိုဘာလို့အင်ဂျင်တစ်ထောင်ကြီးတယ်ဆိုရင်ဘုံလုံးတစ်ထောင်တော့ချပါဘူးလေဟုတ်ပါတော့တကယ်တော့ကို့ဘော်ကြတယ်ဆိုတော့ဘတော်ဆားကြတာဘယ်တတ်နေတာလဲဟုတ်တယ်နော်ကြာတာတော့မဟုတ်ပါဘူးလေအဲ့ဒါကိုပြောရတော့ဒါတွေကြည့်ရဟုတ်တယ်ဆိုကြတော့ရွာတွေပါတော့ရစ်ဖြစ်တာပေါ့နော်တကယ်တော့မပြေးလည်းပဲစကားပြောတတ်ရင်ဘာမှဖြစ်မှာမဟုတ်ပါဘူးတကယ်တိုက်လာတွေ့လည်းပေါ့နော်ခုနဘုံဘုံပြောတော့ဘောလက်ပြုံကြရင်တော့ဒါဘာလဲအိမ်တထောင်ကိုသူ့ဘုံတထောင်မရှိပါဘူးဟုတ်ပါရဲ့ရှိပါဦးဒါဒါပေမဲ့ကံပြန်ကြတော့မတတ်နိုင်ဘူးကံဘုံတော့ကြရင်တော့ကြပါပေါ့နော်ဒါအဲ့တော့လေဘာဘာလို့အဲ့လိုမျိုးသွားရတာလဲဆိုရင်တော့သူတို့လူကြီး2ယောက်တက်တော့မဟုတ်ပါဘူးတဲ့ကလေး2ယောက်ကရှိနေတာဆိုတော့တဲ့အဲ့ကလေး2ယောက်ကိုသူကပဲပေးချင်တာပေါ့နော်ဟုတ်တယ်ကွာလို့အဲ့လိုပြောဟုတ်ပါဘူးသူဒါအဲ့လိုပြောလိုက်ရတယ်သူတော့သွားချင်တော့ဖြစ်သွားတယ်ဆိုတော့ဒီပါလေကြည်ရတော့တော့ဆိုလိုတာကတော့ပြေချောင်းရတယ်ရန်ကုန်ဒီတားချောင်းရတယ်အကြောက်သမားဟုတ်ပါတယ်အဲ့ဒါလည်းပဲကြောက်သွားတယ်ဗျာချောက်လုံနေတာပါနော်ရန်ကုန်ကောလုံပါတယ်ဟိုသေးတာလည်းပဲတမျိုးလုံးတန်နိုင်တာလို့ဖြစ်နေမှာဟိုသေးတာလည်းပဲသိသေးတာမဟုတ်ပါဘူးဗျာလူတွေသေးကြတယ်ဆိုတာလူတွေရှိနေရမယ့်စားလိုက်လို့ရှိရင်ဘယ်တော့မှနေသေးတယ်နော်တမကူနေပါသေးတယ်နော်အကုန်သေးတာတော့မဟုတ်ပါဘူးနော်အကုန်တတ်နေရင်လည်းသူတို့တတ်နေရတာနဲ့ပဲသူတို့လည်းပြီးသွားပါပါနော်ဘာဘာတော့သူတို့ဖြစ်မှာမဟုတ်ဘူးနော်အကုန်လုံးတက်လို့လည်းမရပါဘူးနော်ဟုတ်အဲ့လိုဆိုတဲ့အခါကျတော့ဒါကြီးလည်းပဲသူတို့ရောလုံနေဖို့မဟုတ်ပါဘူးနဲ့အဲသူတို့စိတ်ထဲမှာဖြစ်တာပေါ့နော်အဲအဲ့လိုမျိုးလိုပြောရတယ်ဆိုလိုတာကဖြစ်တာလည်းကောင်းသိကြီးဟုတ်နော်အဲမုန်းတာလည်းပဲကောင်းပါတော့နော်ဖြစ်တာတော့မကောင်းဘူးမုန်းတာလည်းမကောင်းဘူးကောင်းဘူးဟုတ်တယ်တကယ်တော့သူ့ရဲ့လုံးကျုပ်ဖို့အတွက်တတ်တဲ့သမ ्या အထီတော့ကိုတော့လှုပ်တော့ပေးရမှာပေါ့နော်။မြန်မာ။အဲအဲ့လိုမျိုးလို့လှုပ်ပေးတာမျိုးလို့ဆိုရင်တော့လည်းပဲအဲလှုပ်ပေးတာတော့ကတော့လည်းပဲလှုပ်တက်ရမှာပေါ့လူဟာပေါ့နော်။မြန်မာ။အဲကိုယ်အိမ်ထဲမှာနေနေတဲ့ဆိုရင်တော့ကိုယ်အိမ်ထဲမှာအဲဆိုကြတော့သူအကာလေးတွေရံလေးတွေနဲ့ပြင်ဟိုလိုခုန်ချင်းကလေးတွေတော့ဘာလို့ပေါ့နော်။မြန်မာ။ကဲလှုပ်ချင်းစလားလှုပ်ထားလိုက်လို့ရှိရင်ဒါပြီးတာပဲမဟုတ်လားနော်။အဲတော့စကြလာတဲ့ဟာဆိုတော့လည်းပဲကိုယ်ဒီကိုတည်းရောက်မလာအောင်ပေါ့နော်ကိုညာရှိတော့တော့လှုပ်ထားပါပေါ့နော်ကိုပြေးဒီပြေးလည်းပြေးနေဖို့ရရတော့တိတ်မဟုတ်လားဘူးလို့တော့အောင်းမိတာပဲနော်ဘုံတကယ်ဖြစ်လို့အခုတပင်းရင်းတို့ဘာလို့ဖြစ်နေတာဆိုတော့ပြေးရတာပါနော်ဘောင်းတရွာလုံးကျွတ်အဲ့ဒါလည်းပဲတရွာလုံးကျွတ်ကပြေးရမယ်လူတွေရဲ့အတန်းစားတွေဖြစ်လို့ပါဗျာဒါအခုတပင်းရင်းရတာပြေးဘုံကျွတ်ကဟုတ်ကလားဟုတ်တယ်တမီးရင်ကိုပြေးခဲ့ရပါကြတယ်လားရသွားပြီဟာမနေ့တုန်းကအတင်းကိုချတာလေလင်းရင်နေနေဟုတ်တယ်ဟုတ်ကဲ့သိဘူးဗျအဲ့တော့ခဲဖတ်ပြတာလည်းပါပေါင်းနေကြရယ်အဲ့ဒါကိုအဲ့ဒီကတော့ဟုတ်တယ်အဲ့ဒါကတော့ကျွတ်တို့ဗုဒ္ဓဘာသာရဲ့ဗုဒ္ဓရဲ့တကယ့်ပန်းတိုင်ပဲဗျာနော်ကျွတ်တို့ကလူတွေကိုလွတ်လပ်ခွင့်ပေးရပါဟုတ်တယ်မလားနော်ကျွတ်တို့ဗုဒ္ဓဘုရားဆိုလို့ရှိရင်ပဲသူဟာဘသူတည်းမှမတူတဲ့သဘောတရားကြီးကိုသူရတာပေါ့လားဟုတ်တယ်ဗျာအဲအဲ့ဒီခေတ်ကဆိုလို့ရှိရင်ဒိဋ္ဌိဆရာကြီး6ယောက်တူပါလို့ဆိုရှိတယ်ဆိုပူရဏကတ္တပါတို့ဇိတာကေတာကံလာတို့ဟုတ်တော့နော်ကြားဘူးတယ်နော်ဒိဋ္ဌိဆရာကြီးတွေအဲ့ဒိဋ္ဌိဆရာကြီးတွေကတကယ်ကိုသူ့ရှေ့ရနေပြီးတော့တော်တော်ကိုကြီးထွားပြီးတော့နေခဲ့တဲ့သူတွေနော်အဲ့ဒါတကယ်အဲ့ဒါကိုစာနာပြီးလေးချလိုက်ပြီးကြည့်လိုက်လို့ရှိရင်ဒီအဇတတမင်းရဲ့နန်းတော်ထဲမှာအဲဘုဒ္ဓဘုဒ္ဓဘာသာဝင်ဆိုလို့ဘုရားရှင်ဇီဝကဇီဝကလောက်ပဲရှိတဲ့ပုံရှိနေပြန်ဗျာကျန်တဲ့သူတွေကနေပြီးတော့သူ့ဆရာတည်တဲ့အခါကျတော့အဲမင်းတို့ဆရာကြီးလည်းငါလည်းခေါ်သွားပြီးတော့ဆက်ပြီးကြတာမှာအောင်လို့ရှင်မြတ်ခိုင်းတာပေါ့ဗျာသူ့ဖေတည်တော့အဲ့သူသူဖြစ်သေးတော့မဟုတ်ဘူးသူဆရာဒေဝဒတ်တည်လို့အာဒေဝဒတ်တည်ဒေဝဒတ်တည်တဲ့ခါကျသူဆရာတည်သွားပြီဆိုတော့ဆရာပြုတ်သွားပြီဆိုတော့သူဆရာမရှိတော့ဘူးဆိုမကောင်းဘူးလေကျမအဲ့ဆရာတော့ပြီးဝဲနေရမှာပဲဆိုပြီးတော့သူ့ရဲ့အမတ်တွေပေါ့ဗျာကျမ
မကလည်းဘယ်လောက်ရှိမယ်လို့တော့မသိဘူးပေါ့ဗျာနော်မ6000နဲ့အဲ6000တော့လည်းဟုတ်မဟုတ်ပါဘူးနော်အဲ့လိုပဲ600တော့ဟုတ်ချင်ပါဟုတ်မှာပါ60လောက်လည်းဖြစ်ဖြစ်ပါပါနော်တင်ပါအဲ60ပဲဖြစ်ပါဦးတော့တော့ပါလေပဲသူ့ကိုခေါ်သွားကြတာကြီးဟာအဲဇိတဂေတာကြောင့်လားဇီခေါ်သွားတဲ့သူကခေါ်သွားဘုရားနာကတ္တဝဇီခေါ်သွားတဲ့သူကခေါ်သွားဟုတ်တော့ဒီခေါ်တဲ့လူအဲအဲ့လိုပဲတခါတီးပြီးထိုးတဲ့နေ့ဒီဒိဋ္ဌိပါကြီးရောဒိဋ္ဌိဆိုရင်ဘုရားရေပေါ့ချောရောအဲ့ဒီဇီကိုခေါ်သွားတာကိုအဇာတတအကုန်လုံးလိုက်သွားတာဟုတ်တယ်ပါအဲနောက်တစ်ခါအဲ့ဒါကြီးတော့လိုက်သွားရပြီတကယ်လားဗုဒ္ဓကြီးတော့တူမသွားရဘူးလေ။အော်တမ။အဲ့ကြတော့ဇီဝကကိုတူနေမနှော့တာပေါ့နော်။အဲ့ဇီဝကပြေငါဟိုမတ်တည်းပက်ဆံပေးတာနဲ့မင်းပက်ဆံပေးတာအတူတူပါပဲပေါ့နော်။တမ။ဟိုမတ်တည်းကသူ့မှာကိုးကွယ်တဲ့ဆရာနဲ့တမားနဲ့ရှိတယ်။ရှိလို့လို့ငါဆရာတည်တဲ့ခါကျမင်းတို့ဆရာကြီးကြီးလည်းငါခေါ်ကြအောင်လို့ပြောတဲ့ခါကျခေါ်သွားကြလို့ငါပြည့်အဲ့ဒီမရောက်တာလို့မရှိတော့ဘူးပေါ့နော်အဲမင်းကတော့ငါ့ကိုခေါ်ဘူးပေါ့မင်းကငါ့ကိုခေါ်တော့မင်းကတော့ဘာမှကိုးကွယ်ဘူးလားနဲ့အဲဇီဝကကိုပြောလိုက်တာပေါ့ဗျာတမအဲ့လိုဇီဝကကိုပြောလိုက်တယ်လို့ဆိုတဲ့အခါကျတော့ဟဲလို့သူ့ရဲ့ဒီအဇာတတရဲ့ဒီမင်းရဲ့အမတ်တွေပေါ့နော်တမမင်းရဲ့အမတ်တွေဟာဘုရားကိုးကွယ်တဲ့သူဟုတ်ဒီပါဒီမရှိမရှိစီကတရားဝယ်ရှိတယ်လို့လို့ပြမဟုတ်နော်ပြမဟောကျန်တဲ့ဟာတွေကတော့တခြားဖျားတွေပဲကိုးကွယ်တာဆိုတဲ့အခါကျတော့ရုပ်တို့ဖျားလည်းပဲကဲသူ့ကိုးကွယ်တဲ့သူကဘယ်နှစ်ယောက်ရှိမလဲလို့ဟောပြောရမှာပေါ့နော်ပြောရမှာပေါ့ဗျာအဲ့ဒါနဲ့အဲ့ဒါလေးကိုကြည့်လိုက်တာနဲ့ကိုပဲဒါကျုပ်တို့ဝယ်စားကြည့်လိုက်တဲ့အခါကျတော့အင်းငါတို့ဖျားရာဇယုံပါတခါတည်းလူပေါင်းတန်းပေါင်းဘယ်လောက်ရှိအောင်ကိုပဲဘုရားဘာသာတွေဖြစ်တယ်နဲ့ပြောနေကြတဲ့ဟာတွေကမဟုတ်တာတွေဆိုရွတ်တော့တိရမို့လားဒါဝတိမြင်ပါတယ်လေ58ဂရီရှိလာတယ်ဒါဝတိမဟုတ်ဘူးရာဇယုလေခုနကရာဇယုတည်းအဲ့ဒါအဲ့လိုမျိုးပြောတာရာဇယုပြီးရလဲတန်ပေါင်းကိုဘယ်လောက်ရှိပဲလဲဆိုရင်တကယ်ရာဇယုပြီးကိုတိုင်ကိုကလူတန်ပေါင်းအဲ့လောက်မရှိနိုင်ရဘူးလေဘာလို့ဆိုရာဇယုဆိုတာကြီးကနောက်ဘက်ကလည်းတောင်းနေတောင်းကြီးအရှိဘက်ကလည်းတောင်းတောင်းဘက်ကလည်းတောင်းနောက်ဘက်ကလည်းတောင်းတောင်းငါလုံးရဲ့ကားထားတဲ့ကြားထဲကမြို့လို့ပြောတယ်ဗျာရာဇယုမြို့ဆိုတာလေအဲ့တောင်းနေစားရွေးတာပါမဟုတ်တာဆိုတော့ကြာအဲ့ရာဇယုရဲ့ဧရိယာဘယ်လောက်ကျယ်ပါတော့နော်တမအဲ့ရာဇယုရဲ့ဧရိယာအကျယ်ကိုကြည့်လိုက်ကြာပြည့်အဲ့ထဲမှာလူနေဘယ်လောက်ရှိမှာလဲဟုတ်တော့နော်လူနေဘယ်လောက်ရှိမှာဆိုတော့လူကြီးကဘယ်လောက်ရှိမှာလဲနော်အဲ့တော့ပြောကြတာတွေကခမတန်းစပြောကြတာတွေကနော်အဲ့လိုဆိုတဲ့အခါကျတော့ဟောလို့အဘောကောင်ကပြောကြတာပါဘောတော့တမအဲအဲ့လိုပဲဇီဝကဟိုဇီဝကဟိုရှင်ဘုရားသူ့ရှင်ဘုရားကနေပြီးတော့အဲ့လိုမှန်လိုက်တဲ့အခါကျတော့အာရှိပါတယ်ဗျာဘောတပိတော့မှလည်းကိုးကွယ်တဲ့သူရှိပါတယ်ဘောနော်တမအဘုရားကဝယ်သူကိုးကွယ်နေပါတယ်နဲ့ဟိုဇီဝကကိုရှောက်ရတာဗျအဲအဲ့လိုဘုရားကိုကိုးကွယ်ရဆိုတော့အဲ့လိုဆိုရင်မင်းဆရာစီကိုငါ့ကိုဘာလို့မခေါ်ရတော့ဘောအာလူများတွေကခေါ်နေသေးတာမဟုတ်ပါပြီးတော့လည်းခေါ်มาပါပေါ့နော်လူများတွေခေါ်လို့မရှိတော့ဘူးခေါ်ပြီးသားပြီလေပြီးတော့ခေါ်มาပါပေါ့ဒါကဲအဲ့လိုနဲ့သူလည်းပဲဘုရားကြီးကိုခေါ်သွားလို့ပြောတယ်ဗျာနော်ဟုတ်တယ်အဲ့တော့ပြောပါစေနော်ကျုပ်တို့ဘုရားသိကြီးတည်သူ့နောက်လိုက်တဲ့သူတိတ်မရှိပါဘူးလို့ပြောပါပေါ့နော်တင်ပါသူ့နောက်လိုက်တဲ့သူတိတ်မရှိဘူးလို့ဆိုသူ့ဆန့်ကျင်တဲ့သူတွေကတော့ဘုရားကြီးတွေပါဘုရားတက်နေပါအဲ့မဲ့သူသူနဲ့ရံဖြစ်တယ်လေနော်မဖြစ်ဘူးသူနဲ့မကိုရံဖြစ်ဘူးနော်တင်ပါကဲလွတ်လပ်လပ်နေပါစေဟုတ်တော့လားနော်တင်ပါသူကမားနေတယ်ဒီဟိုတဲမောဒီသူနခါတော့အနတ္တလက္ခဏာဟိုတဲမောနော်အဲဟိုတဲမောဒီအဲ့ရောဒီဒိဋ္ဌိဆရာကြီး6ရောပေါ့နော်တင်ပါဟောအစားဟိုတဲမောဟုတ်ပြီခဲ့အဲဒိဋ္ဌိဆရာကြီး6ယောက်တောင်းမှနာမည်ကခေါ်လို့မရဘူးဖြစ်နေနော်ဒုရဏကတ္တဖာရောဒုရဏကတ္တဖာရောမိဂန္ဓာမိဂန္ဓာအဇိတဂေတကံပလာရောအဲ့ဒီဆရာကြီးတွေအရာဇယောပါပဲရှိတာသူတို့ရာဇယောပါပဲပြင်ပါပဲဟုတ်နော်အဲအဲ့ဒါတောင်းမှတခါတယ်အဲသူ့ကိုဘလို့မှကိုမဆန့်ကျင်ကြဘူးညာနော်သူကလည်းအဲ့ဒီလူတွေကိုဆန့်ကျင်ပြီးကြလာမင်းတို့မှားနေတယ်ပြင်ညာမင်းတို့ဟာကြီးမဟုတ်နေဘူး
เราจะเนี่ยเราตุ๊กตุ๊กมันเยอะอยู่อย่างเนาะเพราะรู้สึกเนาะมาเนี่ยเป็นญาติเราเสียงตัวมาเนี่ยสุดแล้วเลยตัวมาเนี่ยมีมาม่าหมดอ่ะสุดแล้วถ้าจะรอโหเนาะใช่ไหมเป็นญาติเราเยอะเลยสุดตัวยังพี่ตาพี่หนึ่งหมดอ่ะเยอะอยู่อ่ะเนาะตุ๊กอยู่มันเอาตีเจเนสุดแล้วตัวลาจะทำไปดูโหเราเป็นคนละแล้วสุดแล้วพี่อ่ะไปเจอมาลูเรียลุลละคนโอ้ตัวนี้ไม่รู้ ทำมันได้แค่กูเลยอย่างนั้นเนาะใช่ไหมไอ้เราจะดูอย่างพี่ไอ้เขาต้องอ่ะประตูเนี่ยมากกูมันได้แค่ได้แค่ยิ่งชั้นเนี่ยดูอย่างเนาะใช่ไหมพี่ไอ้เด็กแค่ยิ่งชั้นเนี่ยดูพี่เอาไปรู้ไหมนี่ไรรู้เลยรู้ไม่ยอมรู้เชื่อสินะยิ่งดูพี่ไอ้เด็กยาไอ้ยันที่มันดีอย่างมันดีอยู่อย่างเนาะใช่ไหมพี่ไอ้เด็กยาไอ้ยันที่ดีเลยขนาดเราพี่ไอ้บ้านเนี่ยดูอะไรตรงเท่าเนาะนี่ก็สาธิตต่างๆเนี่ยโคตรเนาะใช่ไหมโอ้ หน้ามาสั่นเลยนี่อะไรอ่ะวิเวสสั่นเลยนะวะเนาะวิเวสเดียการนี้เราลูกคุยแบบเช็ดตาเท่าไหร่เนาะใช่ไหมโอ้ดีวิเวสเดียนี่พี่เราเว้ยอายุเนี่ยมีเนี่ยค่ะกิริตาลีบอกว่าดีกิริตาลีก็เว้ยการนี้วิเวสเดียเว้ยโอ้ดีการนี้เอาวิเวสเดียกิริตาลีเอาอ่ะเป็นบ้าบีซีเว้ยโอ้หน้ามาวูบ่ งามเอาหูบ่เอองามเอาหูรู้สึกอะไรค่ะตีอะไรค่ะจ้าโอ้ตัวนี้พี่เราไอ้งามเอาหูรู้ตีอะอากงรู้งามเอาหูรู้พี่เราไม่เอาหูที่การนี้วิวดีกิริตาเรียนได้บ้างนี่อะไรงามเอาหูงามเอาหูมันรู้สึกอะไรการนี้ไปรู้ลูกไม่ใช่หรอกเขาจะเอาหูอ๋อการนี้ไปรู้ลูกไม่ใช่สัวการนี้พี่เราจะเกลือตาตัวนี้พี่เราแต่ตัดพี่ดีลูกเขยเลยลูกสุดเสียงตัวมึงก็เลย ตัดมาพิชิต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 มาอยู่พี่เนี่ยพี่สุยตัวเอรันเนี่ยลูเล่าเนี่ยเราไม่รู้ครับครับโคเรโซเรสุยเนี่ยเอรันเนี่ยลูเล่าเนี่ยเราเนาะเอรันเอลูลูเล่าเนี่ยฮาร์ดีเว่ที่เขาเรียกวิจารณ์มาแล้วใช่ไหมเอลูมิโอลูสุเลกาจารอเอลูลูเรโอพี่อันนี้พี่ก็ละแต่มาโอ้โหเราไม่ที่จะเนี่ย ไอ้ตาดาริพี่ตาดาริเสียอะไรอะไรแบบเมนูมหูกิริตาอะไรก็พิเศษอ่ะไอ้กิริตาส่วนอะไรเมนูมหูวิเวกพิเศษอ่ะวิเวกส่วนอะไรเมนูมหูเมนูเราแต่กลางนี้เราพิเศษอ่ะตัวกลางเอวิเวกกิริตาเนี่ยตัวนี้ดูเลนี่นะเข้าใจไหมเนาะตัวนี้ดูเลนี่นะเพื่อมาเลนี่ตัวลูกมาลาเลนี่ได้ก็จะ ลูกบอกเนี่ยเอลูกบอกเนี่ยลูกอาต้องใช้แผ่นพิเศษตัวเขาเดไอ้การวิวกิริยาเรื่อยบ่งแสดงนี้ได้ตัวเลยเนี่ยอย่างเงี้ยเอลูกพี่เด็กขนาดเราที่ดูว่าย้อมสีเนาะลูกมีสีดำอยู่เยอะแยะเลยวะเนาะการเล่นลูกมาหมดเว้ยนาดาเว้ยลูกเขาเดาอัตตาลูกเยอะละนาดาเนี่ยอัตตาโหเนาะลูกเขาเดาเนาะอัตตาลูกเยอะละลูกมาเขาเดาว่ารู้สีเดียสียาวไหมครับ ก็มาเอ้าหลวงยาวนะใช่ไหมเอ้าหลวงเนาะเอเลใส่ได้หรือว่าเลใส่ได้สวรรค์เนาะใช่ไหมเอ้าหลวงใส่ได้เอ้าอัตตาเลยเบี้ยวจ้าเนาะใช่ไหมแต่ยังอัตตาโอ้ติมติบเอ้าเนาะใช่ไหมเอ้าแต่กายาเดทีเดียวสักการนี้เราแต่กายาเดียวนะใช่ไหมแต่กายาไม่เนี่ยมั้งล่ะใช่ไหมแต่กายาไม่เนี่ยมั้งล่ะใช่ไหมแต่กายาไอ้สัวงาลูดหายหายไปบ่เบี้ยวกันเนี่ยใช่ไหมงาลูดหายหายไปสัวเอ้าแต่กายาเราขอรับเนาะ ที่ชาเนี่ยได้ชีวะเนาะเอ้ยอะไรโอ้เอ้ยอะไรโอ้งาลุทินาหรอเข้าเนาะแต่กายาเรางามหูหรือกางามหูเราหมดแล้วเข้าใจเนี่ยเอ้ยที่ชาน่าเลี้ยงเนาะใช่ไหมกางหาตะเกียร์เราเวลาเวลาเวสุรุษะกันยิ่งเล่าเนี่ยดูหูตัวเอกิลิตาเนี่ยทับไปทุกคนละเข้าละ ตัวบางกิริยาตัวมานากิริยาเลยปามะเดทีกิริยาเลยปามะวิจิกิจฉากิริยาเลยปามะโลภกิริยาเลยปามะโทสะกิริยาเลยปามะตัวมันตีได้พูดรู้สึกเลยโมหะกิริยาเลยปามะโมหะสามันตีได้ดาวเบี้ยวตัวชีได้มันตีเอ้าโมหะเลยเบี้ยวเนาะไอ้กิริยาเรียกันเนี่ยพี่เราเว้ยที่กันเนี่ยอุปเชษีเราเนาะ ไอ้กิเลสตาเรียดามาท้าวมาชิวสวยเนี่ยที่การมาเชื่อพูดนะครับแต่ก็เราที่การอ่ะแต่เราถ้ามาเชื่อดาวสวยเนี่ยวิวก็การมาเชื่อเราใช่ไหมวิวก็มาเชื่อเราเองที่วิวไปมาเชื่อวิวเราสุลุชีเนี่ย
ဘယ်အာယုံကမှကိုလာတယ်အဲ့ဒီဘုရားမရှိတဲ့သူကိုမထစီမထစီအာယုံကတော့တော်တော်နေတာအာယုံတော့ဘယ်တရားလားဟုတ်တယ်ထားတာတကယ်တော့ကျွတ်တို့ခေါင်းထဲကလာဒါကြိုက်เสียဒါမုန်းเสียတယ်သိတာပေါ့လားသိတယ်ဥပါရုမေဒါဥဒ္ဒထေဇနီဆိုရင်ပန်းပွင့်နေတော့ကြိုက်တယ်ဥဒ္ဒထေဇနီဟုတ်ဥဒ္ဒထေဇနီဆိုရင်တော့တမပန်းပွင့်နေကြိုက်တယ်ဆိုတော့ဒါဘာလို့ဆိုတော့ခေါင်းထဲကပန်းပွင့်ကြိုက်လို့ကြိုက်နေတာတမဟုတ်နော်ဟုတ်တယ်အဲကျွတ်တို့ပန်းပွင့်လည်းတိတ်မသိတာဘူးဆိုရင်ပန်းပွင့်လည်းမကြိုက်ပါဘူးဟုတ်တယ်ပါနော်ဟောအဲ့လိုဖြစ်နေတာပေါ့နော်တမဒါသူအစွဲနဲ့သူကြိုက်နေတာလို့ပြောကြတယ်နော်တမအစွဲဆိုတာကဘာလို့လို့မေးရဲ့အဲအုံနောက်ထဲကိုကိုလုတဲ့ဟာကကိုတကူတော့ပတ်ဝင်နေဦးခါရေးတန်းညစ်သိပ်ပြီးတော့ခောက်ကြပြုကြကုံညပါညပေါ့ဗျာအဲအဲ့လိုလုတာတွေကိုစွဲနေရပြီမဟုတ်လားစွဲနေပြီလို့ဆိုတော့အဲ့ဒီစွဲတဲ့ဟာကတော့ဒါကံလို့လည်းပြောကြပါဆိုတော့နော်ကံကနေပြီးတော့ဟောသူစွဲဝိဘက်ဖြစ်ပြီပါနော်တင်ပါအဲ့ဒီဝိဘက်ဖြစ်ဆိုတော့ဟာပန်းနေဆိုကြိုက်တာဤဒီပန်းကတော်တော်ကိုခေါင်းနဲ့ပြုနေတဲ့ကိုယ်ရတဲ့တော်တော်သေးလို့အိမ်မဆွဲလေဒီလိုပဲလေတမအဲသူတို့လည်းပန်းနေကြိုက်နေတာပေါ့လားပန်းနေဆိုင်ပန်းနေဆိုင်တာလို့ဆိုတော့ဒီပန်းနေကလည်းဟာလို့ခေါင်းတင်တော့တိုက်ချာကောင်းလို့ကိုဆွဲတာဒီဆွဲတာတော့ကျွတ်တော့ရဲ့ဒီပန်းနေကလည်းဘာဟုတ်လို့လဲလို့ပဲအောက်မိပါတယ်ဟုတ်မှာအဲပြီးတော့ကိုကရေလောင်းနေရတာဗျဟုတ်ပါသူကလူနေရတာသူကလူပြစ်ထားလို့ဖြစ်နေရဆိုရင်တော်သေးရဲ့နော်တမအဲသူကလူပြစ်ထားတော့ဖြစ်ပါဘူးဗျနော်တယ်မအဲအဲ့လိုမျိုးလို့ဆိုတဲ့အခါကျကျွတ်တော်လည်းဒီဘက်နေလည်းပဲပြစ်ထားလို့မဖြစ်တဲ့ဟာဆိုရင်တော့လိုချင်ဘူးဟုတ်ပါနော်တယ်မအဲပြစ်ထားလို့သူ့ဘာသူကိုဖြစ်နေတာဆိုရင်တော့လည်းကောင်းတာပေါ့ဒါကိုအတူလှလှပပါလေဖြစ်တာပေါ့တော့တယ်မအဲ့လိုဖြစ်တာပါဆိုလိုတာကတော့ဒီလိုမျိုးလို့ခေါင်းထဲမှာဆွဲနေတဲ့ဟာကိုဘယ်လိုပြောတာနော်တယ်မဆွဲနေတယ်ဆိုတာကတော့သူ့တို့ဖုန်းထဲမှာသူ့တို့တန်တင်းလိုက်ရဲ့အသားဒီထဲဝယ်နေဆိုတော့အသားကိုဖုန်းကဆွဲထားတာပေါ့လားဟုတ်ပါအဲ့တမဆွဲပြီးနေလို့သာကျွတ်တို့တန်လည်းပဲပြန်ထုတ်လို့ရတာပေါ့နော်အဲအဲ့လိုမျိုးလို့ကျွတ်တို့ကောင်းတဲ့မှာဆွဲနေပြီဆိုရောဆွဲနေတယ်ဆွဲနေပြီဆိုဆွဲနေတဲ့ဟာကိုအာယုံတွေ့ပြီဆိုရင်တော့ဟောဆိုကြိုက်တော့တာပေါ့လားတကယ်လို့ပန်းမကြိုက်တဲ့သူအနေနဲ့ပန်းတွေ့လို့လည်းပဲဘာဘာသိမှာမသိဘူးကလေးတွေပြလေဆက်မလားဘာသိမှာတော့ပန်းဆိုဆုပ်ဖြဲတောင်ဖြစ်လေဝင်နော်တမအဲအဲ့လိုဖြစ်မှာပေါ့နော်တမဆိုလိုတာကတော့ကျွတ်တို့ကအဲ့လိုမျိုးလို့ကြိုက်เสียရတို့ဘာတို့ဆာမျိုးလို့တိတယ်လို့ဆိုတာကျွတ်တို့ကဒါကိလေသာတွေပဲကနော်တမဒါဟုတ်ကိုဟုတ်တယ်ဒါမှန်ကိုမှန်တယ်နဲ့အဲ့လိုမျိုးလို့ဆွဲပြီလို့ဆိုရင်တော့ဒါတွေကတော့ဒိဋ္ဌိတွေလို့ဟုတ်တယ်မလားဘာသာတွေလို့ဒီလိုပြောရမှာပေါ့နော်ပြောမှာပါဗျာကဲအဲ့လိုမျိုးတွေဖြစ်ပြီဆိုရင်သူကအဲ့လိုမျိုးလို့ဖြစ်နေပြီဆိုတော့သူလက်ထပြီးတော့လည်းပဲเออเอาละไอ้เนี่ยหลุดออกมาเว้ยพอล่ะเออหลุดออกหลุดบีเลยสมมุติเนาะแล้วถ้าอย่างกันนี่จะกันนี่จะเออกันนี่จะวุบะนี่ဖြစ်วุบะนี่จะกินนี่ล่ะဖြစ်ดาเลี้ยก็ติโกติอ๋อโกဝင်ซ่าไปเนี่ยเนาะเต็มมาครับถ้าพอหลุดมาใจด่าโหถ้าพอพี่หลุดมาไม่ใจด่าโหเปลี่ยนแหละโหดเด้อย่าจี้อ่ะพาไปเปลี่ยนจี้จุดุซ้าตอกนี่แหละหินนี่แหละมาเว้ยสุจะมาสุเนาะทําเมนี่แหละมาเว้ยซ้าๆนี่ก็ตบหลุไจ่ตาတော့ဟုတ်လားဒါတော့ဘာလို့မကြိုက်တာတော့ဟောခားတဲ့ဟာဆိုရင်မကြိုက်ဘူးလို့ဆိုရင်ဘာလို့မကြိုက်တာတော့ဟောခားလို့မကြိုက်တာဟုတ်တယ်မလားเนาะစတဲ့ဟာဘာလို့မကြိုက်တော့သူကအဆက်ကိုမဆွဲထားလို့မကြိုက်တော့เนาะအဲအဲ့လိုမျိုးလို့ကိုကနေပြီးကြလားအကုန်လုံးကကြိုက်တယ်လို့မကြိုက်ဘူးလို့ဆိုတဲ့ဟာကကျုပ်တို့ဝိပဿနာနေပြီးတော့ဖြစ်စေတာကြီးတယ်เนาะဝိပဿနာနေဖြစ်စေတာကြီးတယ်ဆိုကျုပ်တို့ဝိပဿကိုကျွတ်ကနေပြီးတော့ဝိဘက်ဆိုတော့ကျွတ်ကံကနေပြီးတော့ဖြစ်စီတာကံရှိရင်အဲ့ဒီဝိဘက်ကိုကံကနေပြီးတော့ဖြစ်စီတယ်ဆိုတာကဘယ်ကနေစပြီးကြိုက်ခဲ့ရလဲပြန်ပြီးတော့ကြိုက်တာကိုစဉ်းစားရမှာပေါ့နော်တင်ပါအဲမမောတာကိုစဉ်းစားရမှာပဲနော်တင်ပါဥပမာရွှေလေးကိုကဝှက်ချင်တယ်ဟုတ်နော်တင်ပါအဲရွှေလေးကလေးလေးလည်းဝှက်ချင်တယ်ရွှေလက်ကောက်ကလေးလည်းဝှက်ချင်တယ်ဆိုဘာဖြစ်လို့ရွှေလက်ကောက်ကိုဝှက်ချင်ရလဲဘာဖြစ်လို့ရွှေတင်ကားကိုဝှက်ချင်ရတာလဲဟုတ်နော်အကုန်လုံးကိုစပြီးတော့ဝှက်ချင်တာဘယ်တော့စပြီးငါဝှက်ချင်တာလဲဟုတ်နော်တမအဲတော့ကိုမိုးချင်တင်ကြရကွာကို့အမေတို့ကို့ရဲ့အဖေတို့ဆရာတွေကအဲသူတို့ရှိနေဆိုရင်ကို့ကိုလည်းချေပေးကြမှာပဲပေါ့နော်တမ
Saya baca dalam gua bahalu ti bapa, lalu di sana lekha bapa, no. Lalu tapi ni lusa lusa si bapa ni tu jauh jauh tuai kau dah. Tuai kau ni dah elau caya bapa, no. Oh, elu ni ulu sudah kerja lo. Ada bapa ni ulu lelu, nau biang biang sih dah. Kau caya deh ha, kau ni deh ni deh ha, kau ni nul ni deh ha sulit sih. Baca dah ngamio jangan nulale, tau no. Ada mak mak ni nai mak, kau bang kau bang ting nai no. Ho deh. Eh, biang-biang biro, biang jia bahwa, no. Tidak. Tak suai lah. Betul lah, no. Suai siapa boleh dek suai ni lah. Papi lu leh, bahwa, no. Tapi kalau tu, atau kerja lu mulu kerja apa ni lu mulu. Walau china kama, nuri dek tahu, udah suara, no. Tidak. Dah lupa lagi lu udah lama lupa. Okay, lu suai ni lu udah lama lupa. Tidak. Di nuri haga. Di ini hau kagai pilih, ini hau kagai pilih. Ibu bapa, ibu bapa yang kau mah dah, orang macam siapa, nak siapa ni, nak ni, cang su ni, macam siapa ni, macam no, yang kau macam siapa, oh, elu mewu tu, nanti wu teru, nanti jadi le, hello lah, no, di wu teru, ngau, ini wu, nanti wu macam, kagai pilih ni le, adu, tu cang ni lah, adu tu dia mula macam no. Elu mula di lawi ilu silu siang aloh, ta di nello ilu sena, suai nello ramu hudoh, oh elu siapa? Elu sena aku nonga, kare piambi sinya ma jadi elu jauh jalan, no. Aku lo piambi sinya ma elu sari alwe, macam sinya ni jadi aja, oh sinya ni sa ku cai ni aku sinya, ku cai ni aku sinya, ku Jauh ni bi mau ni bi sulit. Ini jauh dah mau nari ni bersinya ni jalan berpola. Enak ram tiap aku no. Kucai ni dan ni dan ni dan ni nu ni sulit hau. Baru lu ni nu lalu. Baru lu cai lalu. Hau lah. Sinya mah pola. Sinya mah dia. Yo, sana mudah yo kasar lau sih lah. Boleh no. ใจจะขู่เจ้าเสียได้หรือเปล่าเนาะเก่งงานไม่มาใจเขาลูกไม่มาใจไม่มาอยู่มาแล้วเออใจบีงานเลยเท่าอย่างเลยใจขี้มันใจมาอย่างลูกเขาเนาะเออไอ้ไม่มาเลยงานเท่าอย่างใจขี้มันใจมาลูกเขาลูกสุดหนอซาเดียวซาดาชีบายเลยได้ใจเดียวสามพี่ดอกมาละ ตัวเดียวเลยตัวเดียวชีวายเลยไหมไอ้ที่ตัวอะไรไอ้โม่หนองทองมาบ่เนาะเอลูสุยเอ้ยวันนี้ที่ลูสุยอะไรเนี่ยกวาดตัวเนี่ยหนองมาลูกกวาดตัวนั่นเดียวเลยใจเปล่าลูกมาเลยด่าลูกบ่เนาะเอาสุเวอะไรยาวเนี่ยลูกเบี้ยวเนี่ยดูอะไรเนี่ยอะไรเขาจะรู้หูหาลูกทายาตัวรักกูเบี้ยวไม่ทายอยู่เอ้ยที่มีเงาเปล่าล่ะบ่เนาะเปล่า แล้วใจใจไม่ใจได้ยาเราไม่เบาเลยไม่ใช่ท่าเราไม่ผิดเท่บ่เนาะเขาไอ้ใช่ท่าอะไรยาเราเพี้ยไปรู้ว่าไม่โอ้ฉันน่ะดูข่าวไม่ไหนกูก็ชัวร์นะครับชิสิป้าเนี่ยหอมเยี่ยนอะไรกันจ้ะไม่ใช่เช่นเราหรือท่าโอ้ไอ้ลูกมีลูกตัวใหญ่เนาะเป็นมาเป็นหัวเป็นอาบีเป็นกัวเนี่ยมีรอกำลังล้วงซันเนี่ยบอกกูว่าไอ้ลูกงานของงานลูกกูลูกชิมป้าเทลูกสุดเลยฮะ เราบอกว่ามาเรียกว่าดิไอ้โบเลยสิโดไอ้โบเลยหาว่าเราเพี้ยก้อนนี้มีรอแล้วกูรู้เชื่อมาเลยส่วนภาพเชื่อมาบุรู้เชื่อมาดูเข้าเนาะไปรู้ก้อนนี้กูก้อนหน้าผาพิเศษรุ่นเลยไอ้เราเสียดายเลยกูรู้เพราะก้อนหน้านี้พิเศษอะไรก้อนหน้านี้พิเศษเราก็รู้เพี้ยมีอะไรมาบุรู้เพี้ยมีอะไรมีบาร์บี้สวยอะไรอะไรเปล่าเปล่าเราเปล่าเปล่าเนาะไอ้เราเพี้ยมสวยจุลู ตีลาสาวดีเลยตีลาสาวดีเลยสระใจเสียเร็วมันจะหาตู้มันจีโร่ความสระมีอะไรเล่าเนี่ยมันเล่าเนี่ยเขาเนาะเจ็บปวดยาวจีเขาเด็บเจ็บปวดยาวจีเออเอลูมีเอลูมีเอลูจีบีตัวบีเลยสวยเนาะถ้าเด็กพี่เด็กพี่เนี่ยที่เขาเรียนเนี่ยกิริยาเนี่ยโกโก้โกโก้ตัวเราเนาะเนาะเขาไม่จะกิริยาโกนาเรื่องการเราตัววิวัฒน์เด็กพี่เนี่ยหรอถ้าพ่อจะดูสุดโต่งอะไรทุก Kalau tuan, tak apa jauh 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 tuan, tak
ဒီဖြည့်ရထွက်လာမှာမဟုတ်လားထွက်လာအကုန်လုံးအဲ့ဒါကိုအเจ้าနဲ့အကျိုးနဲ့ကြီးနဲ့ထွက်လာပြီဆိုကရိယာတွေဖြစ်လာတော့လားတင်ပါအဲကရိယာတွေဖြစ်သွားပြီဆိုတော့ကရိယာကတော့ဘလို့ကပြည့်မှာလို့ဘလို့ကလည်းသူ့ဒီမှာဆွဲကပ်ပြီးတော့လည်းပဲထော်ဝဲဖြစ်နေလဲဝေးကြခဲ့တာမရှိဘူးမရှိဘူးလို့ဆိုတော့ဘလို့ကလည်းကိုယ်ဟုတ်တော့ကနေပြီးတော့အဲ့ဒီအာယုနေ့ကိုလည်းပဲမက်မောတာမရှိတော့ဟုတ်နော်မက်မောတာမရှိတော့ဆိုတော့ကိုယ်တော့ထဲမှာဆွဲနေပါကိုယ်တော့လည်းအဲ့ဒီအာယုံကိုတွေ့လိုက်မက်ဘောတာပေါ့လားဟောအဲ့လိုဖြစ်သွားတာဗျာနော်တင်ပါအဲ့လိုတတ်နေသမျှအထိခင်ဗျားတို့လည်းကြားနေမှနေပဲနော်တင်ပါကြားနေမှနေပဲလို့ဆိုတော့ကြားလည်းကြားစိတ်ရှိကြတာပဲလေတင်ပါမတွေလည်းမစိတ်ရှိကြတာပဲရှိကြတာဖြစ်ပဲတကယ်ကိုဒါတွေကိုပြန်တွေးပါဗျာဟုတ်တယ်မလားပြန်တွေးရင်ကိုလုံးပြတ်သားကုန်ပါပဲကိုတော့နော်အာသူတို့ဖရားရဲ့အဲ့ဒီသောသောဝင်တော့ပြောတယ်မောနိယဆိုတဲ့ဟာလေးပေါ့နော်တမ။အဲမောနိယဆိုတဲ့ဟာလေးကဂါထာလေး20လောက်ပြောတာပေါ့နော်။ဂါထာလေး20လောက်ပြောတော့မှာကျင့်စဉ်လေးကျင့်တဲ့ဟာလေးကတော့19ခုလောက်18ခုလောက်ရှိထူပါတယ်နော်။တမ။အဲအဲ့ဒါလေးကအာလို့တကယ်တော့အကုန်လုံးကိုခေါ်ရဖြစ်တော့ပြောတယ်ရော။နေနည်းထိုင်နည်းကိုပြောခဲ့တာပဲလို့ပေါ့နော်။ဒါလေးကိုတိတိချာလေးပြန်ပြီးတော့ခေါ်ကြည့်ချင်သေးတယ်ဟာ။ဟုတ်ပါဘူး။အဲ့တော့ကတော့အဲ့တော့လည်းကြိုက်လို့မလို့ရှီလုံးဝဲခပြားလေးရေးလိုက်တာ။ဟုတ်တယ်မှာ။ရှီလုံးဝဲပေါ့ဖတ်တခုရှိလေ20 23ပုတ်ရှိတာ။23ပုတ်ရှိတယ်ဒီတန်းနေလည်းပါလေလို့ပြောပါနော်။တမ။အဲတကယ်တော့တကယ်သူ့ရဲ့ပြောတော့ဘုရားအမေရွာဆုံးခံတယ်ဆိုလို့ရှိရင်ဆုံးခံတဲ့ရွာမှာအာအလေးလို့နေဟုတ်တော့တင်ပါအဲသူကစကားပြောရယ်ကိုကစကားတွေကိုတခါလေသူတလုံးလောက်ပြောတာဟာကိုကလေးလုံးကားလုံးလောက်ကြီးပြောနေတယ်ဆိုတော့ရတော့အဲသူကလူတတ်ပဲပေါ့နော်တတ်တဲ့ပုဂ္ဂိုလ်ပဲလို့မှတ်တာပေါ့လားသူကစကားပြောလဲကိုကပြောတယ်အားလေးလိုပဲနေလိုက်လို့ဒီလိုပြောတာတော့တင်ပါကဲတော်တော်ကောင်းတာတော့ဒါလဲကောင်းပါဗျာဟုတ်တယ်အဲ့လိုမျိုးလို့လိုက်တော့အဲ့ဒါအဲ့ဘာတော့ဆိုရေးဒီခါနေစတော့ဟုတ်ပါဘူးခင်ဗျဟုတ်တယ်သူကလည်းစကားတွေအများကြီးပြောတာတကယ်တော့ပြန်ပြန်ရှုံချတာမဟုတ်ဘူးနော်ဒါတင်ပါဗျာရှုံချတာမဟုတ်ဘူးအားလေးလိုနေပါအားလေးလိုနေဟုတ်တယ်သူဆရာအတန်းဆက်ကြောတယ်အဲ့တော့ဘုရားနေပြီးတော့သူ့ရဲ့ဒါဝီနီးဆိုတာပညာတွေဘူးနော်တင်ပါဗောတေယလို့ဆိုတာမုဏိကေယပေါ့နော်တင်ပါအဲ့ဒါရဟန်းတွေကြည့်ရမယ်ဟာလို့ဆိုတော့အဲ့ရဟန်းညည့်ရမယ်ဟာကိုသူပြောလိုက်ပါဘုရားလို့ပြောတဲ့ခါကျဘုရားလည်းအဲ့ဒီဟာတွေဟောလိုက်တာပေါ့ဗျာပြီးတော့လေဒီရွာကိုနှစ်ခါတောင်သုံးမခံဘူးထင်တယ်နော်ဟုတ်တယ်ဗျာနောက်တစ်ခါတိပင်းတည်းအောက်ကိုလည်းနှစ်ခါတပင်းအောက်တော့နှစ်ခါသူကမတဲခုဘူးတဲ့ဟုတ်နော်တင်ပါဆွဲတော့ဆိုလို့နော်ဟုတ်ဆဲတော့ဆိုဒီတိပင်းအောက်ကိုဟုတ်တလားလောက်နေနေကြရှိပါပြီဆိုရင်အဲ့ဒီကိုဆွဲပြီဘူးလားပြန်လာမှာဟုတ်နော်တကယ်လို့ပြန်တစ်နှစ်လောက်နေလိုက်ပြီဆိုရင်တော့ဒီလူကနေခွဲဖို့မခွဲနိုင်တော့ဘူးဟုတ်တော့ဟုတ်တော့ကြောင်းဆွေတော့မပြောနဲ့တော့ထင်အောင်ကြောင်းလည်းဆွဲတာပဲဗျဆွဲမှာပဲဗျာအဲ့အဲ့လိုဆွဲတဲ့အခါကျတော့အဲ့လိုပဲဒီခါလည်းမနေနဲ့လို့အဲ့လိုဒီလိုပဲပြောတာပေါ့နော်တင်ပါကဲအဲ့လိုဆိုအဲ့ရဲ့ပြောချက်ကလေးတွေကလူနေတဲ့လိုက်တာအမဲအဖြစ်ပေါ့ဗျာလွတ်ပြောက်ဖို့မှုအတွက်ဘာမှဆွဲပြီးတော့ညှိကတာမျိုးမဖြစ်အောင်နေဒီကထိုင်ဒီကဟိုအဲပြောလိုက်တာတော့ဒါဝေါနေရလို့ပြောတာပေါ့နော်ဆောင်းနေရတာကျရင်ဟောကဲရတာကျရင်ဟောအသက်တမတ်သေးနေအဲဒါလေးဆိုရင်တကယ်ကိုသူ့ကိုဒါတိလာဖြစ်တဲ့နေဒီကလေးပြောလိုက်တာပဲဗျာတော့တင်ပါအဲ့လိုမျိုးလို့ဆိုတဲ့ခါကျတော့ဟာလို့တော့ကောင်းတာပဲလို့လူကျင့်စဉ်ကလေးပဲလို့နော်တင်ပါအဲလူကျင့်စဉ်ကလေးအဲ့လိုလေးကျင့်လိုက်လို့ရှင်တော့အဲ့လိုပဲဒါလွမြောက်သွားပါပဲပေါ့နော်တင်ပါလွမြောက်သူဖြစ်သွားပါပဲလို့အဲ့လိုလေးမြင်ရတယ်သူတို့လည်းတကယ်ကိုအဲ့လိုမျိုးလို့ပဲအဲသူတို့လည်းပဲအပူလေးအမိုးလေးမဖြစ်အောင်ပေါ့ဗျာဒါလည်းရှေးကကဘယ်သူမှပြောဆိုဘူးရဲ့သူဆုံးမဘူးတဲ့သူလည်းရှိတာပါမဟုတ်တာဆိုတဲ့ခါကျပဲတိပါတော့နေရပါဘူးနော်ပြောပြောမဲ့လူရှိတော့မသိဘူးဟုတ်တယ်ကျွတ်တို့တော့မှလည်းအဲ့လိုတိပြီးတော့ဒီဒီရောက်လာခဲ့တာမဟုတ်ဘူးဗျာနော်တင်ပါအတော်ဆဖြစ်နေကိုတယောက်တည်းနေရနေပြီးတော့သာလေရောက်လာခဲ့တာနော်တင်ပါဒီထက်ကိုတယောက်တည်းနေဦးတော့တော့မှရှင်းထုံးနေကိုမပယ်ဘူးရ
ခြေတော်နေတော့ပဲတို့ကနေပြီးလိုက်နေတယ်ဆိုရင်တော့ကျုပ်လည်းမပဲရောက်မှာမဟုတ်ဘူးဟုတ်နော်ခြေမလုံးနေပဲလားအဲခြေတော်နေရလို့လဲလိုက်မနေဘူးကွာသူဟုတ်တယ်ဟာပဲငါကြည့်ပဲဟောအဲ့လိုပေါ့ဗျာမဆွဲလိုက်လို့မဆွဲလိုက်လို့တို့လည်းပြောမစင်တော့ဘာဖြစ်ဖြစ်စိတ်ဝင်စားတယ်ဗျာမြမဟုတ်နော်ဘာဖြစ်ဖြစ်စိတ်ဝင်စားတယ်လို့ဆိုတဲ့ခါကျတော့အဲ့စိတ်ဝင်စားတဲ့ဟာတွေကိုဝင်စားဝင်စားကြည့်ရအဆုံးတိုင်ပေါ့နော်မြမဝင်စားဝင်စားကြည့်ရလည်းပဲအဆုံးတိုင်ကမရောက်တာအကြီးတွေဖြစ်နေတယ်ပေါ့နော်မြမဘယ်လိုလဲဆိုတော့သူ့အဖြစ်နဲ့သူ့အရှိနဲ့ဟုတ်နော်မြမဟိုလိုကိုဖနက်စည်းတယ်ဗျာနော်ဟုတ်လို့လားနော်မြမဖနက်စည်းတာတော့ဖနက်စည်းတာပဲဖနက်ကိုခါတယ်ဝတ်သွားလိုက်ရင်ဝင်မဟုတ်လားမြမဘယ်သူပဲဖြစ်ဖြစ်ဖနက်စည်းတယ်ဆိုတာဘယ်တော့ဘယ်နဲ့စီရမယ့်နေရာရောက်သွားပြီဆိုဘယ်နဲ့ကလေးကိုပြီးတော့ထွက်သွားလိုက်တာပဲเนาะဘယ်နဲ့ဘာမှတော့မဘာမှတော့မယူဘူးဟုတ်တယ်ပြီးတော့เนาะအဲအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့ဓာတုအနေနဲ့မရှင်းကျင်တာပေါ့เนาะတော်မှာတဲ့ကျိုးကတော့ငါဘောလို့ဘယ်နဲ့စီရတာတော့မဟုတ်တော့တော်မှာဘယ်နဲ့ကဘောလို့စီရတာတော့စီရမှာပဲမဟုတ်လားတော်မှာတကယ်ကြောင့်ကျွတ်တော့လည်းနှက်ကိုဘောက်လို့စီးရတာတော့လည်းမသိတော့ဘူးစီးနေကြလည်းစီးလိုက်တာအဲစီးနေကြဘောလို့စီးလိုက်တာဆိုတဲ့အခါကျတော့ဟုတ်တော့အဲဒီကတော့ကနှက်စီးတာလေးတယ်ဘုရားပဲဒီနှက်ကလေးကဘယ်လိုပြအယုတ်ထိုးနေတတုံးဟုတ်တော့အဲဘယ်လိုလေးပြတက်တယ်လာပါပြီနေတတုံးဒါလည်းပဲပါတာပဲပါတာပါဘုရားပြောနေတော့တစ်ဆင့်နဲ့တစ်ဆင့်တက်ပြီးမားမားသွားကြတာတော့ဒါဟုတ်တယ်လားနောက်ဆုံးပေါ့ဖနက်လေးရောအေးရောအဲစီးပြန်လာပါပဲနော်ကဲအဲ့လိုမျိုးလိုဖြစ်တယ်ဗျာနော်ကျမအဲ့တော့ဆိုကြလို့ကျုပ်ကိုဟိုလည်းလေးပေါ့ရှုဖနက်လေးတစ်ခုကျွန်တော်ကလူတယောက်ကနေဝယ်ပို့တယ်ပေါ့ဗျာနော်ဟာဘာလို့ပါလို့လို့ဆိုတာဘုန်းကြီးလမ်းလျှောက်နေတာပဲလမ်းလျှောက်နေလို့ဖနက်မျိုးနဲ့ကကောင်းတာတဲ့အကောကဘောလို့ဘယ်နဲ့ချောက်ဒီလေရတာပဲလို့မစည်းချင်ပါဘူးလို့ခင်ဗျာကြီးလို့အာစည်းပါပဲဘာညာတဲ့ဆိုလည်းပြောတာပေါ့ဗျာကျမဒါနဲ့ကျွတ်လို့လည်းစည်းရတာပေါ့နော်ကျမစည်းရင်းနဲ့စည်းတဲ့ခါကျတော့လည်းမကောင်းဘူးလို့ဆိုရဲအနေထားမျိုးတော့မတွေ့ရဘူးပေါ့ဗျာကျမမတွေ့ရဘူးစည်းနေရတာတော့ခက်တဝဲရတာညလုံးဝင်လေးစရာကြီးပေါ့နော်အဲနောက်ကြတဲ့ခါကျအမလေးအာဒီဖနက်ကလမ်းချောက်လို့ကောင်းတာဟာပေါ့လေဒီကနေ့မဟုတ်တော့ဘယ်နဲ့ရိုးခဏနဲ့လမ်းချောက်ရင်ဟောပြမကောင်းတော့ဘူးကွာ။အော်အကျင့်။ဟဲ့ဟုတ်တယ်အဲ့တော့ဒီကနေ့ကိုလူတွေသုံးကြတာကဒီလိုကောင်းကြောင်လို့သုံးကြတာဘူးပေါ့နော်။တမ။ဟောလမ်းချောက်တဲ့အခါမှာဖနက်ကိုလမ်းချောက်ကြည့်တာ။ကိုကနေပြီးတော့အားမဆိုင်ရတာကျွတ်ကဖနက်ကြည့်လဲအားဆိုင်တယ်နော်။တမ။ဖနက်ကြည့်အားဆိုင်တာတော့ကျွတ်တို့လည်းနေတော့ဆိုရင်တော့အားမဆိုင်တတ်တော့ဖနက်ကြည့်ရဲ့ဒီရွတ်တတ်တယ်ရှိတာ။ဟုတ်တော့တင်ပါအဲခဏဘာမြန်မြန်ကုန်ပေါ့လေအခုဒေါ်စိုးရီတောင်အဲ့လိုမျိုးလိုတော့ရှိနေရတယ်နော်အဲဒီသာဘုဇုတာတော့ဘုဇုခီတာတော့အဲဒါမှသွေးရှိတာတကယ်တိတယ်ပေါ့ရနော်ဟောဆိုသူဟာဗျာနဲ့နောက်ကနေတော့တိုက်တာတော့နော်ဒါလည်းပဲသူငယ်ငယ်တုန်းကလေးအလေးထားပါတော့တကယ်တော့ဘနာကအဲအဲ့လိုမျိုးလိုသူရှိတာဟုတ်လားတင်ပါအဲ့လိုဘာဖြစ်နေကိုကနေပြီးတော့ရှင်းပြရတာပေါ့နော်ဒါဘာလို့လောက်ရတာတို့ဒါဘယ်လိုလောက်ရတာတို့ဒါဘာကြောင့်ဒီလိုပြောင်းလောက်ရတာတို့ကိုယ်နေရှင်းကြရပါဗျာနော်တစ်ခုတိုင်းတစ်ခုတိုင်းပေါ့ဗျာနော်အဲ့လိုသာရှင်းကြဲသွားမယ်ဆိုရင်အရှင်ကြီးဘုရားတိုးတိုးလာမှာတော့ဆိုရင်တော့အေးဒါတော့ငါရှင်းကြဲမိပြီတော့ဘယ်ဟောက်ငါရှင်းကြဲဖို့လိုသေးလဲဟုတ်တယ်မလားနော်ကိုရှင်းကြဲရမယ့်ဟာတွေအများကြီးဖြစ်လာဆိုတော့ကိုလို့သိပါပဲနော်ဥပမာလို့ဆက်တဲ့ခါစောင့်ချုံတယ်ဘာလို့ဆောင်ချုံတာလို့ဟုတ်လားနော်ဟောချမ်းသာလုံဝရံတွေအဲချမ်းသာလုံဝရံတွေဒီသောဘယ်လိုဖြစ်လို့လဲဟိုသောဘယ်လိုဖြစ်လို့လဲဟိုသောနဲ့ဒီသောဘယ်လိုကောင်းလို့လဲအစာကြီးတွေရှိပါတော့ဘောလားရှိပါပါဗျာအဲအဲ့လိုမျိုးလို့သူ့အဖြစ်တွေကိုမြင်းမြင်ပြီးတော့မှဆွေးတော့မဆွဲတော့ဘူးမဆွဲရအောင်ဟုတ်တယ်မဆွဲတော့ဝင်နေပါပြီလို့ဆိုဒါကသူ့လို့ပိုးပြီးလုံကြုံလို့မလို့ကရိယာဖြစ်လို့ပေါ့ကရိယာဖြစ်နေအတုံးကြလို့မလို့သူသုံးတာလို့ကဘယ်လိုသိပါတာပေါ့နော်အဲ့လိုဖြစ်လို့ရှင်ကတော့ဘာမှကိုဆိုရင်ဖြစ်တော့တကယ်တော့အဲ့လိုအတိတွေကိုရောက်လာပြီဆိုရင်အကုန်လုံးကတော့ဆင်ញင်မိအဲဆင်ញင်မိတာပဲအကုန်လုံးဆင်ញင်မိရဲ့အဆင်ញင်မဲ့ပြီးကလာသိမ့်မနေတဲ့ဟုတ်နော်တမဒါကြောင့်မလို့ဩလို့ဒီအရိယမဲ့ကတော့ကတုသူအရိယမဲ့ကိုပွားပါဟာလို့ဆိုတော့လေစိတ်တည်းကြအရိယမဲ့ကြီးသိပြီးတော့လေပွားနေတာလေဟုတ်ပါဘူးမဟုတ်တော့အဲ့လိုအရိယမဂ်ကိုရဲ့ဟောကြားချက်ကိုသိပြီးပွားနေတာမဟုတ်ဘူးကိုယ်စီမှာရောက်နေတဲ့ဟာနေပြီးတော့သိပြီးတော့ရှင်းရှင်းပြီးပွားနေတာဆိုဒ
ဒါကိုယ်တိုင်ကိုယ်ကပရိယမဲ့အနက်တယ်ဟုတ်လားဟုတ်ပါဘူးအဲ့ဒီအနက်တွေကိုသိဉာဏ်နေတဲ့အခါကျတော့အဲ့ဒီအနက်ကိုဟောပြောနေတဲ့ဘုရားရဲ့တရားပေါ့နော်အဲ့ဒီတရားကိုကျွတ်တော့နေပြီးတော့တရားနေပြီးတော့မှအဲဒီအနက်ကဘာတုံးလို့ဆိုတာမျိုးအနက်ရှာတာမျိုးမရှိတော့ဘူးပေါ့ဗျာနော်အဲ့လိုဖြစ်တာဗျာနော်အဲ့ဘုရားလည်းအဲ့ဒီတိုင်းပဲဟောကြားတဲ့တရားတွေဆိုတဲ့စကားလုံးနေရတော့သိကျူတာမဟုတ်ဘူးနော်တကယ်အေးဟောကြားတဲ့တရားတွေကိုဟောဒါတော့အမှန်ပဲဟာလို့သိပြီးသားပြီဆိုတော့ဒီအမှန်လမ်းကြောင်းဟောမှာကြီးကြပြဟာတွေကိုဒါလိုက်တော့ခိုက်ချင်းညတော့တော့အဲ့လိုချင်းချင်းပြီဆိုရင်တော့တကယ်ကိုဒါဘယ်နည်းနဲ့ဖြစ်ဖြစ်လူဟာတော့ဖြစ်အပြည့်စုံလုံးလူဖြစ်သွားပါပဲလို့ဘယ်လိုပြောကျင်လဲတော့ခုနကဘုန်းကြီးကလေးကိုဘုန်းကြီးဖြစ်တဲ့သူ့ရဲ့ဦးလေးလုပ်တဲ့သူကနေပြီးတော့သူ့ကိုဘုရားဖြစ်ပါဖျားပြစ်တဲ့ခါကျဖျားပြစ်တယ်လို့ကြားရင်တော့ဘယ်မှာမနေလေနဲ့ပြေးအဲဒီဖျားစီကိုသူကရှားတယ်ပြေးလာရတာသူတပည့်ကြဟောတယ်လို့ကြားရကနေပြီးတော့တပည့်ကြလုံးရတဲ့ခါရလောက်ကဟောတာပေါ့နော်တမတမခါရလောက်ကဟောတာတော့သူကနေပြီးတော့လာလိုက်တာ6ရက်မြောက်နေကြတော့အဲဒီရောက်လာဖျားစီလေးတမတမရောက်လာတော့တကယ်ကိုသူကလည်းပဲသူ့ရဲ့ဦးလေးရဲ့ဆက်ဆိုချက်ကိုသူကနေပြီးတော့တကယ်ကိုပဲဒါတော့မှာပဲဆိုတော့လုံးဝဘုရားပြောတဲ့တရားနေတခုမှမဖဲ့ဘူးအဲ့လိုပဲဒီရွာသွန်ခံနေဆိုတခါပဲသွန်ခံမယ်အဲ့လိုကဒီတိဗေယအောင်မှာပဲသူဆွတ်စားပြီးနေမယ်လို့ဆိုတခါပဲနေမယ်တခါပဲအိမ်မယ်ပေါ့နော်နောက်နေ့ဆိုဒီတိဗေယအောင်မိတော့ဒီနေရာသွားပြီးတော့ဒါကြောင့်လို့ပါတယ်သူ့ကိုဘယ်လိုဘောနေရကျင်တဲ့ပုံကိုလေးဘောရကျတဲ့သူလျှောက်သွားနေတာလို့တော့ပြောအစ်စ်အစ်စ်တွေပဲအာယုနေကြီးတွေဖြစ်နေပြီလို့ဆိုတဲ့အခါကျတော့လည်းပဲဘယ်လိုလုပ်အကုန်လုပ်ပြောတာလဲရှိတော့မှစီဟုတ်ရှိတော့အဲ့လိုဖြစ်သွားတာအသက်လည်းတူတယ်တဲ့ခဏလေးသေးပါလေဘောသွားလျှောက်သွားနေတာလည်းတော့အဲတော့ပြောတဲ့လူတွေကလည်းပဲပြောလို့ပဲဖြစ်ပါပါပဲနဲ့တူပါတယ်တရားတော့ဒီတိုင်းလို့ဒီသွားတာပဲလာတော့မပြောတာဘူးပေါ့နော်တကယ်တော့အဲ့ဒါကျင့်လို့တော့ဒီမှာတော့မဟုတ်ဘူးလို့ထင်ပါတယ်တမအဲ့ဒီကျင့်တာအဲ့ဒါကြီးကျင့်တော့ဒီမှာပဲလို့လည်းပဲနောက်ဘုန်းကြီးတွေကနေပြီးတော့ထင်ရှားတဲ့ပုံရှိတယ်ဗျာနော်တမအဲ့ကြောင့်လို့အဲ့လိုဆောင်းတာလည်းဖြစ်ကြလို့တတတနာမှာတယောက်ထဲကျင့်နိုင်တာလေအဲ့ဒါသူပဲကျင့်တာပေါ့သူပဲကျင့်နိုင်တာအဲ့ဒီအကျင့်ကိုဟုတ်လို့ပေါ့ဘာလို့ခုမွေဒီနေ့တွေ့ရနော်6ဘုံ6လိုက်တော့ဩโอเคအပေါ်ရတော့ဝေးအပေါ်ရလည်းတကယ်ကြတော့လည်းပဲမကိုက်ပါဘူးခင်ဗျာတို့ကမ္ဘာကနားထောင်ရတယ်ဟုတ်ပါဘူးလုံးကမဟုတ်တာဆိုပြန်ပြောသလိုမဟုတ်တာပြန်ပြောတော့အခုအာလေးလုံနေကြတယ်အဲဒီပါဗျာအဲ့ကြတော့အာယူပါယူပါလည်းပြောတော့ဘယ်နဲ့လဲအာယူတကယ်မသိလို့နေရမှာမဟုတ်တာဘယ်လိုဟောမသိလို့နေရလေအာယူပါတော့မသိဘူးမသိလို့နေရဟုတ်တယ်ယူပါလည်းလူကလူမှလည်းမသိဘူးအဘာလို့မှလို့လည်းမသိဘူးအဲအဲ့လိုမသိရဆိုတော့အဲ့လိုပြတ်တယ်များများတော့အဲ့လိုလေးဆိုနေတတ်နေတယ်ဟုတ်ကဲ့ဘွေကဘွေတွေ့လဲဘွေကကဲတော့ဒီဘွေကခု6 round 6 round ဟုတ်ပါဒီဘွေလည်းတန်တော်နေတဲ့တတိတော့တက်တောင်းမနေတော့မတိရင်တော့မပြောတော့ဘူးသိရတန်တော်မနေဟုတ်ပြီကိုနိုင်မတင်းရောက်ပြီကိုနိုင်မတင်းနဲ့ကဲကိုနိုင်မတင်းရောက်ပြီဆိုတော့ကြားတော့ဆိုတော့ကဲတာတူခေါ်မယ်သူတို့ကြားတော့တာတူတို့ခေါ်ကြတာသာဓုသာဓုသာဓုပါ